ကျေးဇူးတော်ရှင်အဂ္ဂမဟာပဏိတမဂုဆရော်ဘုရားကြီးဥပနိတ္တခံမြမပြည်ရဲ့ရရှိဓမ္မရဏိမဂုဟိတာကျောင်းသားချင်းများ၏ဥစဉ်ပဌာနာနိုင်ကချုပ်နိုင်ငံတော်မဟာကမ္မထာနာစရိယာမဟာဓမ္မကတိကဘဟုဇနဟိတတရာပြည်ရင်ပြပါသာသနာပြုချုပ်ကျေးဇူးတော်ရှင်ဓမ္မရဏိဆရော်ဘုရားထမတရဏဂုံသုံးပါးနှင့်တိလာတော်မြတ်ကိုခံရင်စောင့်တည်နိုင်ကြရန်အတွက်ဆရာတော်ဘုရားအောင်ဩဃာသကရောချိုးဖြင့်ညီညာဖြတ်ဖြတ်ဆစ်ခုံးပူဇော်ခတော်လိုက်ကြပါအောင်စို့ဩဃာသဩဃာသဩဃာသကာယကဝစီကမနောကသဗ္ဗဒေါသကတိန်တော်အပြစ်တော်ကိုပြပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်ဖရာယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါတို့နှင့်မိဘဆရာသမားတို့အားယောသိမြတ်တို့လက်ဆောင်မို့၍ရှင်ခိုးပူဇော်ဘုမြတ်မန်သောကရောပါဤရှင်ဘုရားကရောရတော်ကာမုကံစေရနာတို့ကြောင့်တပိတော်တို့အာထုတ်ဆက်ပြင်းတော်ဝိပဒနာဉာဏ်သည်လင်းမြန်စွာမှန်ဉာဏ်သို့ကျေစွန်ပြု၍နိဗ္ဗာန်သို့မြတ်မောပြုရပါလို့ရှင်ဘုရားစင်ရဲ့ကိုပြဖြတ်တဲ့ချမ်းသာကိုရဆောင်တတ်ပေသောဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏဤယရဏမြတ်သုံးပါးနှင့်တကဝါဆရာသခင်ကြည်စုရှင်ဖြစ်တော်မူသောအရဟံတတဆုမောကုဆရာတော်ဖရာကြည်ညံတော်အာရင်မှန်၍ရှိခိုးပူဇော်ပုမြတ်မှန်လျောကတော်ကြရသောပူဇဝန္တတက္ကေသပနမကရဝါကုသုကံစေတနာသဒ္ဓပညာဝရိယတို့ချေအောင်မိမိတို့အလိုရှိအပ်တောင်းတပန်ဆရာမြတ်တို့အပ်တော်ဒုက္ခခတ်တဲ့လူဤချုပ်ရဉာဏ်ရတရားပြတော်နိဗ္ဗာန်သို့၎င်းတထောင်ငါးရာကိလေသာတို့ဤချုပ်ရဉာဏ်ရတရားပြတော်နိဗ္ဗာန်သို့၎င်းမိမိတို့ကြိုးစားဆက်ပွားများဆက်အားထုတ်ဆက်ပြတော်ဒါနသီလသမထဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ညံသို့ကျေစုပြု၍နိဗ္ဗာန်သို့မြတ်မောင်ပြုနိုင်ကြသည်ချစ်ကြစေအလောစင်တိုင်းချင်းကြံကြိုကိုအာထုတ်ပါမည်ရှင်ဖုရားဟံပန္တေတိတရဏေနသဟအထင်ကသမ္ပဏကတံဥပသထတိလသမ္မာဒိယာမိဣဒံမေပုံညာဣဒံမေပုံညာအတဝခယဝဟဟောတုဣမံပုံညာပါကံသဗ္ဗတ္တနာပါစေမတိတရဏေနတာအထင်ကသမ္ပဏကတဥပောတ္တပရမတ္တသီလံဒ
ธรรมันตารุกังกัตตวาอัปปมาเตนะตัมปาติธาเสรอရှင်ตุเมภะพะยาติสสะธรรมะติสสะธรรมะตะเบมะสะเตมีมาธรรมะบุญสารุรันสักกะจินอะสีสินสังโยคันปิรโมบายันยุติสวาภิ่ชาตะอะบาติเสรอရှင်ตุเมภะพะยาอะเนเนยะยะมาลุรันติธรรมะบุญสาอะลุรอสุสุบ้างมา กัลลัสสะอีกามุกังอีกามุกังเสรณาติเสรณาติทิสสะติโตทิสสะติโตอะติญญะอิอะติญญะอิอาจิโตอาจิโตอะถาปันติอะถาปันติปะเสตติปะเสตติตาทุ ตาทุตาทุจิตรเราရှင်เสรอရှင်ตุเมพะยาธรรมบุญสาลุรันจินอสิเสนปิ่มเหมี่ยวจองพระธรรมบิดรอยุติสวาภิ่ชาตะอะบาติเสรอရှင်ตุเมพะยาไกลเตยสายะอ๋อเตยะณะลงตึงจะเตยะเวอายุงตึงจะ ยะเนทานาโรเน2564ခုနှစ်မြန်မာတို့ရဲ့ဝဟဘောဇာတက်တဲ့2324ခုနှစ်ရာသူလ10ရက်နေ့ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ22ရက်တောက်ချန်နေ့ ရန်ကုန်တိုင်းဒေသကြီးလက်ကူးမြို့နယ်တာယာကုန်းအုပ်စုပရဲကောကြီးရွာရန်ကုန်မန္တလေးအမြန်လမ်းမိုင်တိုင်းတင့်မြင့်ဆောင်တဲ့ဓမ္မရန်သည်မုဂ္ဂရတ္တအကြောင်းတိုက်ကြီးအတွင်း၌ဒီကြောင့်၌ဒါတွင်သရဏသောဆံပြမှုလေတော်မူကြလျက်ပရိယပတိပသာသနာတာဝန်နှစ်ပြားတို့ကိုကြိုးစားမြေပွားများအားထုတ်တော်မူကြသည် ငံကတော့အရှင်မြတ်တို့၏ဘုန်းကြီးကရဲ့မေတ္တာရေဩဝါဒရေးတို့ကိုခံယူပြီးစွန်တကာစွန်အမအလှတကာအလှအမကြောင့်တကာကြောင်းအမဖရာတကာဖရာအမဓမ္မဒါနကုသိုလ်ရှင်အတိတိတို့နဲ့ရန်ကုန်တိုင်းဒေသကြီးနှလုံးဆိုင်ရာဓမ္မရန်သည်နိဗ္ဗာန်ကုသလဒါနသာသနာပိစံနှုတ်ကဟလာစဉ်ပစ္စည်းလေးပါထောက်ပံ့ရေအလှတော်အသင်းဝင်အလှရှင်ကြီးများနဲ့ သာသနာအကျိုးတော်ဆောင်အကျိုးသာသနာအကျိုးတော်ဆောင်ဗန္နာယီအတန်းတောက်တွေ့ပစ္စည်းလေးပါးကိုခံယူပြီးဓမ္မရန်သည်သာသနာနှုတ်ကပြမဝေယဝဆအသင်းကြီးမှာဂျီမူချင်းမှပြုလုပ်အပ်သောရာသူလာပြီအမေမြန်းနေ့အထဲမှမိဘများအဓမ္မနှင့်ကျေးဇူးဆက်ခြင်းဓမ္မရန်သည်မောဂဝိပဿနာအွန်လိုင်းဆယ်ရက်အထူးတရားစကားမောနှင့်ပစ္စာဓမ္မတပင်ဤ ငါးရဲ့မြောက်သောနေ့ဒီငါးရဲ့မြောက်သောနေ့ဖို့တွင်ဘုရားမရှိသောတန်ခါတော်အရှင်မြတ်တို့နှင့်တကောဝတန်ခါကုန်အာယုံပြုပြီးတော့အာယုံသာနေသောနတ္တသောဘောဇဉ်ဆွမ်းမြတ်ဖြင့်တရားပြုပွင့်ဉာဏ်ရှိပြေကလာရောက်စက္ကလူတန်းကြတဲ့တရားကျင့်လင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ ကချင်းပြည်နယ်မြစ်ချင်းနယ်မြို့ဦးညွင့်ဝင်းဒေါ်သားမြင့်တမိမမမအိုမနေချီဝင်းမတ်တတ်ဝင်းတာမအောင်ခန့်ဝင်းဝင်းဝင်းတောက်ကုံမဆိုင်မိသားစုများကနေပြီးတော့မှလူဒန်းဆက်ကပူဇော်ကြခြင်းဖြစ်ပါတယ်အတဘအလှရှင်ကြီးတို့ဆွမ်းပေါ်သနာအာဟာရဒါနအပြင်မှာ ဓမ္မပူဇာအနေနဲ့နဝကမ္မအလှတော်ငွေ73လို့ကိုလည်းပဲထပ်ဆင့်လို့လူဒန်းဆက်ကပူဇော်သမှုပြုကြပါတယ်
ตะบันกวนลุนตะบันมีบะเมียไปจาดออุจ่งไส้ดอนนูอุมมองมองดอเสยินโดเนี่ยเพียงบออุติญญุโดอายิสุยตะวงเวเอมิตาสุมันเลมิมะสวนอนุโดอะเปญจันนะเตยตะบันอุญญุโดดอตินตินขันตาถะอองจองกอมเญจองมิตาสุกอตองมิมะสวนอนุโดอะเปญจันนะเตเนี่ยเตยาวะมะติอุโดอะเปญจันงาดอง ธรรมอุเวงโกตะเคมิยเมตตันตะมีจีหิมันอุเยขิตตยูเอสเอมวยเนอลุรมงคลกบาจอตะงัดไตมิตาสุเมมาสวนอลุรอาเปญจันนะเตยกวลนโตเจซุชิมิบะนัปปะเปตออุจ่อตาตะเคญูสนิมะเขนซอมูลวนเนอโกอะมะสุรอมิรอดออายิสุยอุมมองมองลวนมิตาสุมาตะยาวะมะติตะมะปูซาอะเปญจันงาเตย တပံဥမြင့်စုဒေါ်လီလီဝင်သာသမိမြေတုတယောဝမတိလူတော်အပြင်ချက်တသိမ်းတပံဒေါ်တိကြီးအောင်မိသားစုအမှတ်924 926 သုံးအောင်သစ္စာလန်29ရက်ကိုမြို့တော်ကိုမြို့နဲ့ရန်ကုန်မြို့မှာတရားဝတ္တမပူဇာမတိလူတော်အပြင်ချက်တသိမ်းဖခင်ဥစိန်ဖြူအောင်အာမှုတရွေမိခင်ဒေါက်ခန်စမ်းမြင့်အာယေစုကတမိဒေါ်နီနီအောင်ဝေပါကိမြို့တဲ့ မြောက်ကလာပါမြို့နယ်မှာသစ္စာညမဟာသာသနာဓမ္မပိမံတော်ပြုမြောက်ရေးတော်မတိလူတော်ကိုချက်နေတဲ့ဒေါ်လိန်မှာသမိမတ်ဣတိရိကျော်ဥတ္တန်စင်အောင်ဒတိတိကံသမိမတ်ရွှေဣတိခင်ဒါမောင်တန်းချက်တာဥစေဝေတော်မီလေမိသားစုမှာစုပေါင်း9000တာမျိုးကနေပြီတော်မှာတရားဝဲမတိဓမ္မပူဇာနေရပြီနဝကမ္မအလူတော်ငယ်ချက်3သိန်းဥအေးလိုင်းဒေါ်တောင်ဟန်ညီမ ဒေါ်လက်လက်ဝင်းသာကွန်မင်းတိုင်မတ်တင်စာအမီမပြည့်ဖူးတင်စာမိသားစုချောင်းတာကနေပြီးတော့မှတရားဝဲမတ်ဒီဓမ္မပူဇာနေရပြီနဝကမ္မအလူတော်ငယ်ချက်တသိန်းတို့ကိုတရားပြုပြီးညာရှိပြေလို့လူတန်းဆက်ကပူဇော်သမှုပြုကြပါတယ်အထက်ပါလူရှင်ညဉ့်ညနေတကောကယနေ့ရဝေအတိတိမှတရားနာတရားထိုင်ကြွရလာကြပေးကုန်သောအလုံးသောအမိဘညီကောင်မနမဆွေတော်မျိုးတော်ယောဂီသူတော်စင်အလုံးတို့အား ဘုန်းကြီးမြတ်ကျေးဇူးဆတ်ဟောကြားရမည့်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပရိသတ်သမုတ်ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကတိပါဠိတော်ဝိသုဒ္ဓိမေအထင်္ဂရာနဲ့မဟာတိကမဟာတတိပဒံပါဠိတော်နဲ့ရှင်တော်မြတ်ဗျာဤဂုံတော်ကိုးပါးမှ လောကဝိတုကုံကုံတော်ကိုသုံးတော်ရေးကျေးဇူးဆတ်ဟောကြားအပ်သောနှလုံးသားဝယ်ဖရာတဲ့အမှန်9တရားတော်ဤတရားတော်ကြီးကိုမဟောကြားသည့်မနာကြားကြသည်မီရှင်တော်မြတ်ဗျာဤဂုံတော်ကိုးပါးကိုဒီဂုံတော်ဖရာဂုံတော်ကိုးပါးကိုရှေးဥစွာညဉ့်ညာဖျားပြပူဇော်ကတော်လက်ကြပါအောင်စု ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိသသရဏသမ္ပန္နောဒုက္ခတောလောကဝိတုအနုတ္တရောပုရိသဓမ္မတရတိတထာတိဝါမနုဿနံဗုဒ္ဓောဘဂဝါသောဘဂဝါဣတိပိအရဟံသောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောသောဘဂဝါဣတိပိဝိဇ္ဇာသရဏသမ္ပန္နောသောဘဂဝါဣတိပိသုခတောသောဘဂဝါဣတိပိလောကဝိတုသောဘဂဝါဣတိပိအနုတ္တရောပုရိသဓမ္မတရတိ သောဘဂဝါဣတိပိသတ္ထတေဝမနုဿနံသောဘဂဝါဣတိပိဗုဒ္ဓောသောဘဂဝါဣတိပိဘဂဝါသောဘဂဝါဣတိပိလောကဝိတုသောဘဂဝါတို့ရေဘုံနာတခင်ရှင်နာမြတ်ဗျာတိဣတိပိအိမိနာသကရဏေနာတတောကတသင်္ခါရဟု လောကသုံးမအလုံးစုံကိုအာယုံခြင်းစွာပိုင်းခြားကားဖြင့်ကောင်းစွာကုံစင်တိမြင်တော်မူသောအေကြောင့်လဲလောကဝိတုလောကဝိတုဟူသောကုံသောကြည့်ဖြင့်အချီးရဲ့မကုံပြမဘုံတိုင်အောင်ပြန်လိုက်ကြောကြတဲ့ရှားတော်မူပါပေတိတကား
ဟောတိယနာသူပါခြေစွာရှင်အရဟန္တတသုတ္တမုသောမဂုတ်ဆရာတော်ဘုရားကြီးနဲ့ခြေစွာရှင်အမရပုရမြို့မဟာကဏ္ဍဆရာတော်ဘုရားကြီးတို့ဤညံတော်ဂုံတော်ကိုဥထိပ်မှာထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတံတိကုံးတော်မူခဲ့သောမူလနှစ်ပြားအစလာတိလင်္ကာဆောင်ပုံနှင့် အဝိဇ္ဇာနဲ့တဏှာရင်းကအစလာတိပြိဿသမုပ္ပလင်္ကာတို့ကိုညီညာပြပြရွတ်ပပူဇော်ပြီးတရားဝဲဆက်လိုက်ကြရအောင်မူလနှစ်ပြတေသနကုလေကုအလွာအင်္ဂါသနပတရားကိုမြန်နေ သုံးမအစနယမူလာဝတ္တဝနေကာလသုံးမြချင်းရနစေဤရှိသွယ်ကိုအလွယ်ချက်မှသိစေအသည်တန္တရာမလွတ်ကြောင်းသည် အဝိဇ္ဇာနှင့်တဏှာယင်ခံဥပါဒံကံကြောင့်ယုံနံပေါ်အပင်မမြို့မြို့မအပင်အမြင်မပြဆန်းစသိဟံကံကြောင့်နံယုံနံယုံကြောင့်ကံ အပံပံဖြစ်ပြန်နေအလျော်ဗြဟ္မာတရားစသည်များကထေရှားပြုပြင်စေယံပါစေအကြောင်းရင်းကြောင့်လုံနှံ့များစွာတတဝါတို့ဖြစ်လာရမှု မဟာဟုမြန်ပြေရှုရဲ့မြောသာဓုသာဓုအာဓုအလုံးမဲ့လောက်ချီလေးတွေချန်တန်းညတ်တတ်သောဣရိယာပုဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တတ်သော ရှင်တော်မြတ်ဘုရားဤဂုံတော်တရားများနဲ့ခန္ဓာညာရောက်သစ္စာတရားများကိုနားလဲနားနိုင်ကြပါစေနားတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲခြင်းညာကျုပ်ကိုပွားများအားထုတ်ပြီးဒီဘဝဤခန္ဓာနဲ့ပင်ကိုဗစ် 19 ကဘုကတုပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့တရားမဆမိမမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်မေတ္တာပို့လို့အပ်ပါတယ်။တို့အလုံးသောမိဘညီကောင်မတို့ဆွေတော်မြတ်တော်များဖယားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်၉ပါးမှာတစ်နေ့တစ်ဂုဏ်တော်တစ်နေ့တစ်ဂုဏ်တော်နဲ့ဟောလာလိုက်တာ ဒီကနေ့၅ခုမြောက်ဂုံတော်ကိုရောက်ခဲ့ပြီလို့မှတ်ရမယ်နော်။မြတ်ဗျာရှင်ကိုရောမြတ်ကြီးရဲ့၅ခုမြောက်ဂုံတော်ကပါလဲဆိုရင်လောကဝိတုဂုံတော်တဲ့။ဘာဂုံတော်လဲဟဲ့။လောကဝိတုဂုံတော်တဲ့။အဲ့တော့လောကဝိတုဂုံတော်ဆိုတာကတော့တောဘဂဝါတောရေပေါ့နာသခင်ရှင်တော်မြတ်ဗျာသည် ဣတိပိအိမေနာသကရဏေနာသတ္တောကတသင်္ကာရဟုလောကသုံးပုံအလုံးစုံကိုအာယုန်ထင်းစွာပိုက်ကြကားဖြင့်ကောင်းစွာကောင်းစင်သိမြင်တော်မူသောဤအကြောင်းကြောင့်လေလောကဝိတုလောကဝိတုသောကုဏကြီးဖြင့်အံကြည့်၍မကုံမြမပုံတိုင်အောင် ပြန်လိုက်ကြောကြထင်ရှားတော်မူပါပေတိတကား
လောကသုံးပါးကိုထိုးထိုးတွင်တွင်သိမြင်တော်မူတဲ့အတွက်လောကဝတ္တုဆိုတဲ့ဂုံဘုတ်ကြီးနဲ့ဂုံတော်ကြီးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဖရာတို့မြည်ဒီမှာဒီလိုဂုံအင်္ဂါဒီလိုဂုံအင်္ဂါတွေနဲ့ပြည့်စုံရမယ်ဆိုတာကိုဒါထုတ်ဖော်ပြီးတော့မှပူဇော်နေတယ်လို့ဒီလိုမှတ်ရမယ်နော်။ ယောဂီတို့ဘုံဘုံတို့ကိုယ်ွယ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြည့်။အဲလိုလောကသုံးပါးကိုထုတ်ထွင်းလေးသိမြင်တော်မူခဲ့။နမတ္တကတော့တတ္တလောကနမတ္တကဘာလဲ။နမတ္တကတတ္တလောကသုံးသတ္တဘုံမှာတတ္တဝါတွေအဖြစ်နဲ့လူရဲ့၊နတ်ရဲ့၊ဗြဟ္မာရဲ့၊ငရဲ့၊တိရစ္ဆာန်၊ပိဋကအတုတကယ်ရဲ့အစရှိတဲ့အပြင် ဒုက္ကဋိဒုက္ကဋိကျင်းလည်းနေကြတဲ့တတ္တဝါတွေအတားတော့လူပဲဒါတော့နတ်ပဲဒါတော့ဗြဟ္မာပဲဒါတော့ပုဂ္ဂိုလ်ပဲဒါတော့တတ္တဝါပဲဒါပဲခွေးပဲကြောင်ပဲကျက်ပဲစသည့်အဖြစ်ပေါ့လေဒါတတ္တလောကဒါလောက်အပေါ်ယံကလေးလူပဲနတ်ပဲဗြဟ္မာပဲတိနေအောင်လောင်းနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလောကဝိတုဆိုတဲ့ဂုံဘုတ်ကြီးတတ်ဆရာအကြောင်းမဟုတ်သေးဘူး ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တတ္တလောကကြီးကိုတည်တဲ့နေရာမှာအဲ့ဒီတတ္တဝါတွေရဲ့နှလုံးသားထဲမှာတတ္တဝါတွေရဲ့ခန္ဓာကိုယ်ထဲမှာတည်နေတဲ့ဓမ္မတက်ဇောတယာဘိညာဝေနေတောဣန္ဒြေဇယိုက်သူအကြိုက်ကိုနှာချွတ်ဆုံးလဲအကောင်မြင်တပ္ပညံတော်အစွမ်းဒီမြတ်စွာဘုရားတတ္တလောကကိုကြည့်လိုက်တဲ့အခါမှာ ဆိုလာကဥအောင်တန်းဟုဆိုဥအောင်တန်းရဲ့ဇယိုက်လည်းသိတယ်ဥအောင်တန်းရဲ့အာသယနုတယကိုလည်းသိတယ်ဥအောင်တန်းရဲ့ကိလေသာအထူအမားကိုလည်းသိတယ်ဟာဒီဥအောင်တန်းဒီဘယ်ဇယိုက်ရှိတဲ့ဘယ်ကမ္မထာနဲ့ရှုမှတ်တာလဲအရိယာဖြစ်နိုင်မယ်ဆိုတော့သိတယ်ဒီဥအောင်တန်းဒီဘယ်နှစ်တရားအထူရမယ်ဘယ်နှစ်ဘယ်နှစ်ခုနဲ့ဘယ်လဘယ်ရက်ဘယ်နှစ်နိုင်ကြမှာသွားတာမှတိမယ်ဆိုတာကိုလည်း
ya tu a cha ko na cho so le a gung mi ta pe nyan do a swan di ti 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 ya mya mya na ho da sa wa ni twa twa ko che le so le a gung mi ta pe nyan do a swan di de da cha bya shi ko ta mya di ka na ta wa ri ko ti de ni ya taw ma tu ro kaung ni ye sa yai ne de kwa twe pi lo ma ti da tu ye sa yai ko le ti de တူးစီတူးစီတူးစီကိုနှလုံးသွင်းဆင်ញင်လိုက်မယ်ဆိုရင်မဒေါနနီအောင်ရဲ့ဟိုနှလုံးသွင်းဆင်ញင်ပြီမယ်ဆိုရင်ဒေါနနီအောင်ရဲ့ဇယိုက်ဒီလက္ခဏာတွေသူ့ရဲ့အာတယာနုတယာကိလေသာအထူအပါတွေအိန္ဒြေထိုက်ဤမထိုက်ဤဘယ်တော့အိန္ဒြေထိုက်မယ်ဘယ်တော့အရိယာဖြစ်မယ်ဘယ်ကမ္မထာနဲ့ကျင့်မှရမယ်အဲ့ဒီလိုတူးစီတူးစီတူးစီတတ္တဝါတူးစီတူးစီရဲ့တန်တန်ကိုစဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းဖះရှိကိုယ်တော်မြတ်ဉာဏ်တော်ကြီးနဲ့ကြည့်လိုက်တိုင်းကြည့်လိုက်တိုင်းအဲ့လိုသိမြင်တာထူးခြားတာထူးခြားတာကဟာဒေါနီနီအောင်မဲဟာဥအောင်တန်ဦးပဲဟာဒေါက္ခဆန္ဒမြင်မဲဒီလောက်ကလေးသိတာမဟုတ်ဘူးဗျဟာဥတုနန္ဒပဲဥဝင်တော်ပဲဒီလောက်ကလေးသိတာမဟုတ်ဘူးနော်မြတ်စွာဘုရားကဂါလူပဲဒါနပဲဒါပြမပဲဒါတရိစ္ဆာန်နဲ့ဒါပဲပဲဒါငရေပဲဒီလောက်ကလေးသိတာမဟုတ်ဘူးမြတ်စွာဘုရားကမြတ်စွာဘုရားသိတော်မူလဲဆိုတာအိန္ဒြေရောဇိယိုက်ရောလက္ခဏာရောဒါအရိယာဖြစ်တတ်တဲ့ပုဂ္ဂိုလ်အရိယာမဖြစ်တတ်တဲ့ပုဂ္ဂိုလ်ချွတ်တန်းဝင်နိုင်တဲ့ပုဂ္ဂိုလ်ချွတ်တန်းမဝင်နိုင်တဲ့ပုဂ္ဂိုလ်ဘယ်တော့ချွတ်တန်းဝင်မယ်ဆိုတာကိုလည်းသိတယ်။ဘယ်ဆရာရဲ့တရားကိုနာရမှဘယ်လိုတရားမျိုးကိုနာရမှချွတ်တန်းဝင်မယ်ဆိုတာသူသိ။အဲ့လိုထိုးထိုးထိုးနဲ့သိမြင်တော်မူတဲ့အတွက်ကြောင့်မလို့တတ္တကတ္တ။တတ္တလောကယုကိုသိတယ်။တခါတတ္တလောကယုကိုပြန်ကြည့်လိုက်တဲ့အခါမှာဘလောက်ပဲကြီးကျယ်ခန်းနာတယ်ပဲပြောပြောတဏ္ဍလောကကိုအနှစ်ချုပ်လိုက်လို့ရှိရင်ဟိုးမဟာဗြဟ္မာမင်းကြီးမှစ၍နောက်ဆုံးရောက်ကတော့တိရိစ္ဆာန်ငယ်လေးတက်အောင်ပယောစိတ်ကလေးတက်အောင်တော့မှအားလုံး32ဘုံတဏ္ဍလောကကြီးမဟာဗြဟ္မာကစ၍ပယောစိတ်ကြီးပေါ့နော်အပဲလေးဘုံသားအဆုံးအားလုံးတော့တဏ္ဍလောကအဲဒီတဏ္ဍလောကကြီးကိုဘုရားရှင်ကိုယ်တော်မြတ်ဟာချုံငုံပြီးတော့မှကြီးလိုက်တဲ့အခါကျတော့နောက်ဆုံးတော့မွေးခြင်းနဲ့ခြင်းပဲပြောပါလေ
ဒါကြောင့်တဏ္ဍလောကကြီးကိုအနှစ်ချုပ်လိုက်တော့အမွေးနဲ့အသေးဟေ့တဏ္ဍလောကကိုအနှစ်ချုပ်လိုက်တော့ဗာလဲပြီးတော့အဲ့ဒီတဏ္ဍလောကကြီးကိုဘုရားရှင်ကိုရောမြတ်ကြည့်ဟာဘရဝဝိနည်းရတွေကိုကြည့်တဲ့အခါမှာတချို့ကတရားနဲ့တရားကံချင်းညံချင်းလုံးလဝရိယချင်းတူမလားဟေ့အဲ့မတူတာကိုလည်းခွဲခြားပြီးတော့သိမြင်တော်မူတယ်အဲ့ဒါမတူတဲ့အခါကျအာတရားဩဒုက္ခဆန္ဒမြတ်သူကတော့တရားအားထက်တဲ့နဲ့ကံတရားဟောမှရမယ်အဲ့ဒါမျိုးဩဥအောင်တန်ကိုသူကတော့ညံထက်မြတ်တယ်သူတော့ညံတရားဟောရမယ်စသည်အပြင်ဒါလည်းဘုရားတို့အနုတ္တရောပုရိသဓမ္မတရတိဂုံတော်ကြတော့လာမှာပေါ့နော်အနုတ္တရောပုရိသဓမ္မတရဆုံးမသင်ဟံတတဝမန္တော6တန်ဉ္စ6မြောက်တန်မြောက်၍အာအောင်တဲ့ကုန်းစစ်စစ်ဆုံးဖို့ပေါင်ပေါင်သင်ပေးအစဉ်ဖြစ်လျက်တဲ့မြက်ပြက်လာမဲ့ကုန်းတော့ပေါ့နော်ပေါင်ပေါင်သင်ပေးအစဉ်ဖြစ်လျက်ယင်ကြည်လေအောင်သိဆောင်ဆုံးမတော်မူတတ်သောအရာအကြောင်းကြောင့်လည်းတချို့ကြတယ်လည်းကံကိုဥဆောင်ပြီးဟောရတယ်တချို့ကြတယ်လည်းဉာဏ်ကိုဥဆောင်ပြီးဟောရတယ်တယောက်နဲ့တယောက်ကဇေယျချင်းမတူဘူးတဲ့မတူတဲ့အကံကြတော့ယောဂတို့ရဲ့ဒါကြောင့်ကျေးဇူးရှင်မဟုတ်ဆိုတော့တရားကြီးကတော့လောကစကားအလုံးနားလည်အောင်ဆိုရည်ကခြုံငုံသုံးသပ်ပြီးတော့မှဆိုရည်ကပြောပြတခါကျွဥ့လာဖို့လေတဲ့အလုံးမတန်းမှညံထိုင်းတဲ့ပုဂ္ဂိုလ်ညံနှုတ်တဲ့ပုဂ္ဂိုလ်ပေါ့အဲ့တော့ညံနှုတ်တဲ့ပုဂ္ဂိုလ်တွေကြတော့ကံတရားဟောရတယ်တဲ့ညံနှုတ်တဲ့ပုဂ္ဂိုလ်ကြတော့ဘာတရားဟောရအဲ့ဒါကိုခင်ဗျားတို့မနာနဲ့ပေါ့တခါကျွဥ့လာဖို့လို့ညာတဲ့ရိုင်းနေတဲ့လူကိုကံတရားဟောရတယ်ဗျာရိုင်းနေတဲ့လူကိုဘာလဲအဲ့တော့ရိုင်းနေကြမ်းနေအကုသိုလ်ဆိုလက်မယွန်းတန်လုပ်တယ်အဲ့လိုရိုင်းပြီးကြမ်းပြီးအကုသိုလ်ကိုလက်မယွန်းတန်လုပ်တဲ့လူချမ်းကြီးတွေကြတော့ဘာတရားဟောပြရလဲကံတရားဟောပြရတယ်တဲ့တချို့ကညာကတွတ်တယ်ပြတယ်လိမ္မာတယ်ရင်ကျစ်တယ်ပိန်မှုတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုကြတော့ညာတရားဟောရတယ်ဘာတရားဟောရဒါကြောင့်မလို့ညာနှုတ်ငင်းဆိုတဲ့တတဝါတစ်မျိုးရှိတယ်လို့ဉာဏ်ဉာဏ်သည်ထက်မြက်ခြင်းဆိုလဲတတ္တဝါတစ်မျိုးလဲရှိအဲ့တော့ဘယ်တတ္တဝါသည်ကံတရားနဲ့ထိုက်တန်တယ်ဘယ်တတ္တဝါသည်ဉာဏ်တရားနဲ့ထိုက်တန်တယ်ဆိုတာကိုလည်းပဲသိမြင်တော်မူတဲ့အတွက်ကြောင့်လောကဝိတုဆိုတဲ့ဂုံပုတ်ကြီးနဲ့ထိုက်တော်မူတဲ့မြတ်စွာဘုရားဒါကြောင့်တချို့ဆိုလို့ရှိရင်ဗုဒ္ဓဘာသာတွေမြန်မာနိုင်ငံမှာအများကြီးမရှိလားရှိလားရှိတယ်ဗုဒ္ဓဘာသာအများကြီးရှိမဲ့လူတိုင်းသစ္စာသိသလားဆိုတော့လဲမသိဘူးလူတိုင်းယုံနဲ့နှစ်ပါးခန္ဓာငါးပါးဖြစ်ပျက်တဲ့ဒုက္ခသစ္စာဘူးလူတိုင်းလူတိုင်းမသိနိုင်ဘူးသိတဲ့လူရှိတယ်လို့မသိတဲ့လူရှိတယ်ဟာသစ္စာတရားကိုယောဂီတို့ယဝါဒနာပါတဲ့လူရှိလို့ဝါဒနာမပါတဲ့လူရှိတယ်သစ္စာတရားထောင်နေတဲ့ဉာဏ်နာပါတဲ့လူရှိလို့မပါတဲ့လူလည်းရှိတယ်အပေလေးပုံသားကိုဘုရားထည့်မပြောဘူးဗျလူသားတွေကိုပြောနေတာလူသားတတ္တဝါကိုပြောနေတာအနတ်တတ္တဝါဆိုတဲ့ဓမ္မလည်းအဲ့တိုင်းပဲသစ္စာတရားထောင်တဲ့ဉာဏ်နာပါတဲ့နတ်သားတွေရှိတယ်လို့သစ္စာတရားထောင်တဲ့ဉာဏ်နာမပါတဲ့နတ်သားတွေလည်းရှိသေးတယ်ဗျနတ်ပြည်မှာလည်းမြမပြည်မှာလည်းဒီတိုင်းပဲရောသစ္စာတရားထောင်တဲ့ဉာဏ်နာရှိတဲ့မြမရှိတယ်လို့သစ္စာတရားထောင်တဲ့ဉာဏ်နာမရှိတဲ့မြမလည်းရှိသေးတယ်အဲ့ဒီလိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလောကကြီးကိုကြည့်လိုက်တဲ့အခါမှာအဲ့လိုခွဲခြားပြီးတော့မှပန်းချပြီးတော့မှသိတော်မြင်တော်မူလို့ပါတဲ့လေလောကဝိတုလောကကြီးရဲ့အကြောင်းကိုဝိတုဆိုတာထိုးထိုးထွန်းသိမြင်တော်မူသောပညာရှင်လို့အဓိပ္ပာယ်ရတာ။အဲ့ဒါမြတ်စွာဘုရားကအဲ့လောက်ကိုထိုးထိုးထွန်းသိတာ။တူတူတယောက်ချင်းကိုလည်းသိတယ်။ဘုံဌာနအလိုက်ကိုလည်းစစ်စစ်ဝေဖန်သုံးသပ်ပြီးတော့မှသိမြင်တော်မူတဲ့မြတ်စွာဘုရား။ဒါကြောင့်လောကဝိတုတဲ့။ဒါကြောင့်မလို့အဲ့တော့တဏ္ဍလောကကြီးကိုကြည့်လိုက်တဲ့အခါကျတော့လည်းရှိနေ။ဩဒါအမေပဲဒါအဖေပဲသူ့နေရာနဲ့သူအတုံးချတတ်ဖို့သမုဒိသစာရှစ်ချက်မှာမြတ်စွာဘုရားဟောတာတာမရှိလားရှိလားရှိတယ်ဟာတချို့ကြတော့ပရမတ်တွေကြောင်သွားတဲ့အခါကျအဖေမရှိဘူးကွအမေမရှိဘူးကွဆရာမရှိဘူးကွဘုရားမရှိဘူးတန်ခါမရှိဘူးကွရှိတာကယုံနဲ့နာမည်ခန္ဓာ၅ပါးပဲဖြစ်ပျက်တရားပဲဟာဒုက္ခသစ္စာပဲလုံးထုတ်ပြည့်တာသမုဒိသစာနဲ့ပရမတ်သစ္စာကိုရောကြည့်ပြည့်တာအဲ့ဒါကိုပရမတ်ပြအကြောင်းသမားလို့ခေါ်တယ်ဗျသူ့နေရာနဲ့သူအတုံးချမှာပေါ့တတ္တလောကကိုတတ္တလောကအတိုင်းအသုံးချမယ်။ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကရိုင်းနေတဲ့လူကိုတတ္တလောကကိုတင်ပြပြီးတော့မှကံနဲ့ကံရဲ့အကျိုးပေးဆိုတာ
ကမ္မတက္ကဋညာနဲ့ရှုတော်ကနေပြီးတော့မှဖះရှင်ကုရဏကြီးကဟောကြားတော်မူခဲ့တယ်။ဒါကြောင့်ဇာရကနိဗ္ဗာန်ပါဠိတော်ကိုအကုန်လုံးပြန်ပြီးတော့လိုက်ကြည့်လိုက်။အဲ့ဒါဇာရကနိဗ္ဗာန်ပါဠိတော်ဒီမှာဆိုလို့ရှိရင်အများကြီးတွေ့ရပါလိမ့်မယ်။ဒီအလုံးမတန်ချန်တန်ခဲ့ကြတဲ့အတွက်ကြောင့်မလို့အကျိုးပေးမှာအလုံးမတန်နှုံချခဲ့ကြတဲ့ဘဝမျိုးတွေဗာမျိုးလေးတွေပေါ့။ တနည်းအားမှာဆိုလို့ရှိရင်တာမဝတီတာမဝတီဆိုတာလေသမုဒိသစ္စာနယ်ကနေပြီးတော့လူသားတတ်တော်ပါပဲအဲ့တော့တာမဝတီအဲ့တော့ဘယင်ဥဒိနာမှာတာမဝတီတို့မာဂန္ဒီဝါတုလတတ္တအစရှိတဲ့မိဖုရား၃ယောက်ရှိတယ်အဲ့ဒီမှာဆိုလို့ရှိရင်မာဂန္ဒီကတော့အငယ်ပေါ့ တာမဝတီကတော့ဒုတိယပေါ့အဲ့တော့တာမဝတီအပေါ်မှာလည်းပဲရှင်မင်းကြီးကချစ်ခင်ဆုံးမမှုရှိတယ်လို့မာဂန္ဒီကိုလည်းပဲအငယ်ဆုံးမိဖုရားဆိုတာချစ်ခင်ဆုံးမအလိုလိုက်တယ်တူတူပဲထားလိုက်ကြပါစို့အဲ့ဒီမှာမာဂန္ဒီကမင်းမကြီးအိတ်တာမစရိယာတွေဝင်ပြီးတော့မှအဓိကအခြေခံနာကတော့မြတ်စွာဘုရားကိုအခြေခံနာပါပဲမာဂန္ဒီကလောကမှာသူ့လောက်လာတာသူ့လောက်ချောတာဘယ်သူရှိသေးလဲပေါ့လေ စသည်အဖြစ်အဲ့လိုပုဂ္ဂိုလ်သူမန်တိတ်တက်နေတဲ့အချိန်မှာမာဂန္ဒီရဲ့အဖေနဲ့အမေကမြတ်စွာဘုရားတရားတွေနားပြီးတော့မှဓမ္မတံဝေကပြည့်တို့တတ္တလောကရဲ့ခန္ဓာကိုယ်ထဲမှာအယေတုအယေပါးတွေဖုံးအုပ်ထားပေမဲ့တကယ်တမ်းခန္ဓာတွင်းနဲ့ကိုကြည့်လိုက်တဲ့အခါကျတော့အာတုဘအပုပ္ပံကြီးဆိုတာကိုလည်းပဲသူတို့သိမြင်တော်မူခဲ့ကြ။ဒါကြောင့်ခန္ဓာကိုယ်ရဲ့အာတုဘအပုပ္ပံကိုသိမြင်ပြီးတော့
ုံဆုံးတစ္ဆာလေးချက်စိုက်ပြီးတော့မှမာဂဏီအဖေကြီးရောမာဂဏီအမေကြီးရောနှစ်ယောက်လုံးဟာသောတပန်တဂရကအနာဂံဖြစ်ကြတယ်ဖြစ်တဲ့အခါကျတော့အိမ်ပြန်ရောက်တဲ့အခါကျတော့သမီးမာဂဏီကဟာအဖေနဲ့အမေအဖေတို့မေတို့သမီးနဲ့တင်းလျော်လျောက်ပတ်မှတမက်အရှာထွက်မယ်ဆိုတာတွေ့ခဲ့သလားမာဂဏီကမေးတာအော်သမီးရဲ့လောကကြီးမှာဘလောက်ပဲချော့တယ်ဘလောက်ပဲလှတယ်ပဲဘလို့ပဲပြည့်ပြည့်ပေါ့သမီးရဲ့ဒီချောခြင်းလှခြင်းဆိုတဲ့ရူပကဟာပဲပျက်စီးခြင်းသဘောတူမှာပဲရှိတတ်ပါတယ်သမီးရဲ့တကယ်တော့အမေတို့သမီးတို့အဖေတို့ရဲ့ခန္ဓာကိုယ်ကြီးအရေးတူအရေးပါတွေပေါ့အုပ်ထားရင်ပဲအတွင်းထဲမှာမတ္တရိစာအောင်းလုံးနားစရာအတုပအပုပ်ကောင်ဆင်းဆင်းမြတ်တာလည်းရှိပါတယ်သမီးစင်အုပ်ကိုဆေးရောင်ချက်ထားတဲ့စင်အုပ်ရဲ့အတွင်းထဲမှာမစင်နေချက်ပြီးတော့မှအပေါ်ကပေါ့အုပ်ထားသလိုပါပဲလို့အတုပသဘောတရားရဲ့အမှန်တရားကိုအဖေနဲ့အမေကချပြခဲ့ပြောပြခဲ့ပေမဲ့လည်းပဲမာနထိတ်ကောင်းတင်ဖြစ်နေတဲ့မာဂန္ဒီကဟမ်တစ်ချိန်တုန်းကတော့ငါတို့သမီးငါသမီးလောက်လှတာဘယ်သူရှိသေးလဲငါသမီးလောက်လှတာဘယ်သူရှိသေးလဲတော်ရုံတန်ရုံယောက်ျားနဲ့ပေးမစားနိုင်ပါဘူးလို့အမေတို့ပြီတို့ပါဇက်ကပြောခဲ့ကြတာလေအခုတော့ကိုမွေးတဲ့သမီးကတော့မအတုပအပုပ်ကောင်းကြီးလို့အမေတို့ပြောရက်ပြီလားအဖေတို့ပြောရက်ပြီလားဟမ်အမေတို့ပြီတို့လူပေါင်းမှားခဲ့ပြီတင်တယ်ဘယ်လိုလူနဲ့သွားပေါင်းပြီးတော့ဒီအတန်တွေထွက်လာရတော့အိုးသမီးရဲ့မပြင်းမသင်းနဲ့မျက်စွာပြားကိုမပြင်းမပါနဲ့မျက်စွာပြားတို့မြည်ဒီမှားသောစကားကိုဘယ်တော့မှပြောရွထုံးတာမရှိပါဘူးမှန်သောဓမ္မကိုသာလည်းပြောရွထုံးတာရှိပါလေ။ဩဒင်းရဲ့လက်ချက်ပေါ့အဲ့ဒီကလေးကမာကန်ဒီဘုရားကိုအညှိုးထားတာဗျာ။သာမဝတိကဘုရားရဲ့တပည့်ဒီအရပန်းသက်မှလေးခုတ်ဆုတ်တရာခုတ်ဆုတ်တရာကဘုရားထံပါမှာသစ္စာတရားတွေနာပြီးတော်တာဗန်ဒီအဲ့ဒီခုတ်ဆုတ်တရာပြန်ဟောပြီးတဲ့တစ္ဆတရားခန္ဓာညောင်တရားဝိပဿနာတရားဒိဋ္ဌိပုတ်တရားတွေကိုတဆင့်ပြန်နာကြရတော့ဟောတာမာဝတိနဲ့တကွာမောင်မမေတ္တာ900လုံးသောတာပန်ဖြစ်ကြတာအဲ့ဒီအချိန်မှာရှင်ဘုရင်ကမိစ္ဆာဒိဋ္ဌိဆိုတော့မိဖုရားတွေတရားနာခွင့်မရှိဘူးဖုရားเจ้าတို့ကိုတွားခွင့်မရှိဘူးအဲ့လိုဖြစ်တာတာမာဝတိတို့ကလည်းပဲပါရမီရှင်တွေဆိုတော့ဖရဲရှင်ကိုရမြတ်ကြီးတို့ဆုံးမကြပြီလို့နန်းတော်တွေကလည်းချောင်းကိုကြည်ရတာအပြူတော်ဘဝတုန်းကကြတော့အဖေနဲ့အမေနဲ့ကြလွတ်လွတ်လပ်လပ်ဆွမ်းလှူတယ်ဆွမ်းကနေလှူတယ်ဒါမျိုးနေခဲ့တာသာသနာကိုကြည်ညိုခဲ့တယ်ဒါပေမဲ့ဘုရင်နဲ့အောင်ချသွားတဲ့အခါကျတော့မိမိရဲ့ကောင်းကြီးဖြစ်ကြတဲ့ကမိစ္ဆာတိတိရှင်ဘုရင်ရဲ့လွတ်မှုအုပ်ချုပ်မှုကိုခံနေရတော့ဘလုံးမမလဲတော့ဘာသာရေးဘက်ကဘလုံးမလက်လို့မရဘူးဖြစ်နောက်ကြောင့်ခုတ်ဆုတ်တရာကပန်းသားဝယ်နေတူမနာပန်းတဲ့ထံကနေပြီးတော့မှဘုရားရှင်ကိုရမြတ်ကြီးကြွလာအဲ့မှာတရားဟောတရားဓာတ်ရိုက်နာရတော့ဟောတာမောက်ကလည်းကုသုတ္တရာတတ္တပန်တိ
ဒါအဲ့တရားကိုတမဝတိမောင်မမေတ္တာ900ပြန်တာအကုန်သောတာပန်တိကြတာသောတာပန်တိတယ်နောက်ကြတော့မာဂဏီနဲ့လင်မြိုင်မရေပြိုင်နေဆိုလို့ဗျာအိတ္တမစ္စရိယတွေဝင်ပြီးတော့မှမာဂဏီကနဲ့တမဝတိနဲ့တော့မောင်မမေတ္တာ900အကုန်သောတာပန်နေနော်တမပုဂ္ဂိုလ်မဟုတ်ဘူးသောတာပန်အရိယာကြီးတွေအဲ့ဒါကိုတက္ကရာပဲလောင်တာနဲ့မိလောင်တိုင်ပြင်ပြီးတော့အကုန်သပြစ်တာမာဂဏီအာဃာတသိကြောက်စရာကောင်းတာ ဟာဘာဖြစ်လို့တန်းတန်းခံရရတယ်တမဝတိတို့မောင်မမေတ္တာ900တခုသောဘဝမှာဗျာပြစ္ဆေကဗုဒ္ဓအရှင်မြတ်ကြီးကနိတ္တန်ဆင်းနေတဲ့အချိန်နိတ္တန်ဆင်းတဲ့ဆိုတာဟိုဒီလိုဒီရေချိုးပြီးတဲ့အခါကျတော့ဒီနေရာအောက်မှာနိတ္တန်ဆင်းတဲ့ခက်တက္ကနာအနာယူနေနိရောဓပလသမပဝင်စားရတယ်အဲ့ဒီမှာခြုံလေးကလည်းရှိတဲ့အခါကျအရှင်မြတ်ကြီးရှိမှန်းတဲ့သူတို့မသိဘူးပေါ့လေ အဲ့ဒီမှာတာမအဒီမာဂဏီအလောင်းလေအာတာမဝတိအလောင်းလေအပေါ့သူနဲ့တို့ကမမမိတ်တန်တွေကအဲ့ဒါသူတို့လည်းအဲဒီကလည်းရှင်ပြန်သမီးတွေကိုအဲ့တော့ရေမိုးချုပ်ပြီးတော့မှချမ်းတယ်ဆိုတော့မှချုံပုတ်ကလေးဆိုတော့မှဒါမိဝိုင်းရှုပ်တော့မိလုံရတာချုံတော့ဟိုကတိတ်ခက်တွေတေးရွက်တွေတခါတည်းမိခပြီးတော့မှကုံသွားတဲ့အခါကျတော့အရှင်ပိစကဗုဒ္ဓရဲ့ဘုံတော်ကြီးပေါ်လာဟောတော်ဒုက္ခပဲမှတ်ပါဗျာဘယ်လိ
มาพยายามจะมาดูเดี๋ยวลมดูข่าวเดี๋ยวลมเลยชิมีตีด้วยเนาะกงตัวข่ายเอาดอกไม้กงตีก็ดอกไม้กงอันนี้ดันจีดอกไม้เดี๋ยวล่ะเคลียร์ชิมีเนี่ยตีดอกไม้ไม่ถูกว่าชุดอะไรชุดอะไรบ้างอ๋อปัจจุบันเราหน้าเสร็จแล้วมาป่าเลยเนาะกำมันยาวเลยน่าจะเราชุดอะไรชุดอะไรบ้างเราก็เสียงยังอยู่ไม่ลองได้ด้วยนะอะไรบ้าบ้าบ้าเสร็จแล้วบ้าบ้าบีเสร็จแล้วไม่กวย กำมันวารามิตุรุมันดากำยำเข้าไปมาเสียงยังจิ้มมาการมีข่าเรื่องวัตถุชีวามละนี่ด้วยนั่นแต่มาบ้าวันซาดีละไม่รู้มันมีเสียงแต่เมื่อตุรุนี่เนี่ยจะเสียงนั้นเป็นกับมันกำยำตัวบีเอริชิมบิสิกาบูรากุมีลองได้ตัวเงเรกันยับตัดตีกันเนี่ยเจสุพิชัลได้เนี่ยกันจิซังกันยับตัดตีกันจิซุน้องส่งดูเบียร์เสียงกรมยันจิกรมเนี่ยสวาบยาเลทมา ตอนนั้นวันนี้อารมณ์ที่เก็บวิดาดออกมามากันดีลุกจันลุกจีซังถ้าใครอากงลงงูไม่ลองได้ตัวเองขันลงมาตีใจยังเลยถ้าตัดดันโลกันกันยังกันยังจูบีตัดดันโลกันชุดของงานดีลงมากันเนี่ยกันยังจูบีกางดันโลกันกางจูบีเด็กมากางดันโลกันมากางจูบีเด็กแต่เจ้ามากางมูเสียง กามุสังชูอังเสกุธาหุ่มมากันดีจ้ารอริบาวัดันเดรทัยบีตามาวดีนี่ลูกก็มองมาบิดางายากันตามันปกุลาตอระบะตอนนั้นมันตัวอริยาเดียตัวอริยาหุ่นตัดเดอริบาวัดันเดรกันยิ่งไทยดวาบีตู้จ้ารอเลเวตการะอมุสีเนกาจ้ารออมุเทนชาเรกาจ้ารอเชมเบียงะอาตูตุเดียวเดมตุสีรอมยูรอริอสุอาตการะเวอกงโคดมะนายนี่กุนเนมาบอบยาการะจินิดิตู ดูวิเดอการจารมาอะไรตู้ยศรีรอมยูรอริอากงลงก็การเออตามมาวดีกูจารอกาสิงเนี่ยเต็นาระไอตามมาวดีเนี่ยเนี่ยเชื่อใจกงลงเต็มเลยมาจินิดิจูระมาอันมากงลงดีกว่าปอยดีเว้ยกงลงบอกกงลงจะกับเบียนมีริมุทาระกงลงปอเออมาตามมาวดมากันดีมากันดีมากันดีกูพาลุกเดือดสุดตู้เลเวการอริยบ่าววัดันเรกันยิ่งไทยตัวเราอากูดูกรุกันยิ่งกันข้าจ้าชิซัน เช็ดเช็ดลังเงี้ยจูบไปยาละเพราะว่ามันกูเนาะเช็ดเช็ดลังเงี้ยจูบไปละจีซังตู้เย็นเนี่ยกูพิ้งตู้เสียดีจ่อตู้เบียนจุยละแล้วเนี่ยกูพิ้งตู้เสียดีจ่อตู้เบียนจุยตู้เลยเนี่ยกูพิ้งไปตู้เบียนจุยละก็แต่ซาสิพิ้งตับไปละแต่ซาสิอาจจะอันตรายสิริความเบียดนะไปดูจ่อจุยอันลุลุกละแต่กูสิ่งที่กูสิ่งไม่รู้นี่พ่ออันลุลุกละ อันนั้นตู้เย่สุรามิโรลิจาร์ลอพายุลงสวะตะการะตะลิงลงนั่นเลยที่เล็ดทวนตะลุบบ่เทดวารีอันนี้เย่พิชัยลายวับพิชัยลายนั่งกุพิชัยขันอ่าเทดวารีตะลุบอันนั้นกุมมากันนี่มีเนียเลยมากันนี่กุนิสันดาวเลยตุบสุรามิโรลิจาร์กุงงงมีเนียเลยในเหตุเนี่ยอลาเฮลจาระเชนลันลังเลียจาระเนี่ยมาเปลี่ยนมาเต็นนาริโก้เปลี่ยนมามาสกัดเต็นนาริโก้
ဆိုတာဒါကြောင့်ပြုတ်သူအသေးဖြစ်သူဟာအလုံးမနဲ့မာနတွေခက်တယ်အလုံးမနဲ့အာဃာဓာတွေကြီးမားလို့ရှိရင်ရလက်ကတော့ကောင်းမှုနဲ့ဆုံးမှုပဲရကများဆုံးမှုရများတာပေါ့ဒါကြောင့်မလို့အလုံးမနဲ့မာနတကွန်အလံထူတော့တိအတ္တတွေကြီးမားလို့နဲ့ဒိဋ္ဌိဆိုင်များပြီးတိတ်မယိုင်လို့နဲ့ပုဂ္ဂိုလ်ကြတော့အခုလိုကံတရားတွေနဲ့ဆောင်ပြီးဟောရ အဲ့ဒါမှသူတို့ရဲ့နှလုံးသားတွေကနွံ့ညံ့လာမှာတိတ်မှွေလာမှာတဲ့သူတို့ပြုခဲ့တဲ့အာကုတ္တကံတွေကိုတေချာပေါက်တိလို့ဟိုငါဘယ်တော့တော့အာကုတ္တကံကြီးရှိခဲ့တယ်ဘယ်တော့တော့ငါအာကုတ္တကံကြီးရှိတယ်ဒီအာကုတ္တကံနဲ့ငါဒီတိုင်းများတည်တော့အပယ်လို့မှကြတော့မယ်ငါအပယ်လို့မရောက်ချင်ဘူးဒီအာကုတ္တကံကြီးကနေငါပက်တော့ဘယ်လိုများလို့ရပါလိမ့်မတော့ဆိုတော့မှဒီကံလက်ကလွတ်ချင်ပါတယ်ကံလက်ကလွတ်
ကျမ်းစာတွေကတော့အဲ့ကျမ်းမှာညံတရားဟောတာဗျာနှလုံးသားတွေနုံညံ့လာပြီတိတ်မွေ့လာပြီဆိုမှဟောတာဒါကြောင့်လောကကြီးမှာလေတိုက်ရိုက်တရားဟောလို့မရတဲ့ပုဂ္ဂိုလ်ဩဝါဒပေးလို့မရတဲ့ပုဂ္ဂိုလ်ဆုံးမလို့မရတဲ့ပုဂ္ဂိုလ်ဆိုတာရှိတယ်ဘယ်လိုပုဂ္ဂိုလ်မျိုးတွေလဲဆိုပြီးတော့ အာနာကိုယူတတ်တဲ့ပုဂ္ဂိုလ်ကလေးယူတယ်အဲ့ဒီ၅မျိုးအဲ့ဒီ၅မျိုးတော့ပုဂ္ဂိုလ်တရားဟောလို့မရဘူးလေအာနာသိရှိမူးနေတဲ့ပုဂ္ဂိုလ်သွားပြီးအမှအမှအကြောင်းကျတရားတော်မဟောနဲ့တဲ့သူ့အာနာကလည်းကျွန်တော်မစင်သာဘူးအာနာယူမှုတဲ့ပုဂ္ဂိုလ်မာနကြီးတဲ့ပုဂ္ဂိုလ်သွားတရားမဟောနဲ့မာနကအထွတ်တိတ်ရောက်လို့ဘလို့မှတရားကသူ ခန္ဓာရဲ့ရောက်သွားဘူးလေညံမထုတ်ပေါက်နိုင်ဘူးလေမာနကကန့်ကွက်ထားတာအာဃာတကြီးမားတဲ့ပုဂ္ဂိုလ်လက်စားချေဝါဒကိုလွတ်မြောက်တတ်တဲ့ပုဂ္ဂိုလ်တရားတော်မဟုတ်နဲ့ဩဝါဒမှုပေးနဲ့မဆုံးမနဲ့မရဘူးတဲ့ဒီပုဂ္ဂိုလ်လေလက်လက်မခံဘူးလေသူကလက်စားချေဝါဒကိုပဲအမြဲတမ်းစဉ်းစားနေတာငါ့ကိုဘယ်တော့ကဘယ်လိုလုပ်ခဲ့တာငါတို့ကိုဘယ်တော့ကဘယ်လိုလုပ်ခဲ့တာငါတို့ပေပြစ်တော
ဖျားရှင်ကိုဟောလို့မကျွတ်ဆိုတာဒီလိုလူမျိုးတွေပြောတာအမကြတော့အမှန်ပြအမှန်အစစ်အမတင်ဖျားရှင်ဘင်းဟောလို့မကျွတ်တဲ့ဒီလိုလောကမှာအများကြီးမရှိလားရှိသလားဟဲ့ဖျားအောင်တော့ဟောလို့မကျွတ်ဘူးတဲ့လူမျိုးတွေကတိတ်ကြောက်စရာကောင်းတယ်ဒါကြောင့်မလို့ဥမ္မာကြီးမာကနေအရှင်လက်လက်ကိုငရဲခံရရပါဗျာ နောက်ဆုံးမာကနီအမျိုးတွေကိုတခါတဲ့အဲ့လိုထွန်ဆက်လိုဟာမျိုးတွေနဲ့ကြိတ်ပြီးတော့မှတခါဖြတ်တောက်ပြီးတော့မှတွေ့တဲ့ရင်းရင်းပေါ့ဗျာမသိမရှိဘူးအဲ့ဒီမှာကောက်ရုံးတွေနဲ့အုံလိုက်ပုံမှာကောက်ရုံးနဲ့အကုန်လုံးလိုက်ပုံတော့အကုန်မီးရှို့ပြတယ်အရှင်လက်လက်မီးရှို့ခံရတာကဲမာကနီလည်းပဲတစားစီဖြတ်တောက်ပြီးတော့မှတခါတဲ့အရှင်လက်ငရဲကြမ်းလို့ကမှနောက်ဆုံးတေလက်တွေရောအကုန်လုံးငရဲကြပု
Agadari manari dekiriya. Mimi bua gula biar dong sini. Pak Wenjo gula tika ni nasi ni. Tajam di agadari manari dekiriya. Sejanya alamnya cian ni dia pokoknya sabiaga. Kene kaya cobi. Kamat tegadanya gua cikam biro ma. Taraga terbawa agama yudi. Tada loka gua cipi biro ma. Nya sabiaga singgulna hajaran mukere. Makan di surale tada loka ma. Tamawati surale tada loka. Alangkah baiklah. Tajam belu, kene kanya pembawa wudu sambil hore agama. Pukul tadawu, ni biro ma. Kamat tegadanya jinjen naik mazijin. Kamat tegadan tamati di amyamane yasin naik mazijin. Cunga tadah loka juga pun biro ma. Hajaro munaine swangi si doja loka widu. Ha, luwe nabe biro ma belu. Tamati yang lama loka widu biro ma buye. Elu turu turun itu timin aku mulai ada zaman lo, aku rasa loka itu. Tanda waria music leliti ni yang ni, di dalam ni music kuti ni yang ni, music nyukwe, ngam nyubang belau sih de, bezom nyubang belau sih de, se nyubang belau sih de, wah nyubang belau sih de, nuam nyubang belau sih de, lu nyubang belau sih de, ada lau di music kuti ni yang ni loka itu mida mahu.
ตุ้ยเสยไยลักษณะจตนวนไทได้อาตยานุตยะกูตองมาโทโทตุ้ยติมิหนอมูลุบากองไทดาเลยลกวิดูบากองไทดาเลยเฮ้อันนี้ดิตัตตวะริยะมิติเนไทยาผิดเดปทุยเตโซอาปอวายออฉิกันทะเดตอตองหีมีริมชูราศีลาเอ้อราวก็ออกาตะลกาบาลกะเลย ဩကာတလောကဘာလောကလဲဩကာတလောကတခါအဲ့ဒီပထဝီတေဇောအဘောဝါယောဒတိလေးပါးနဲ့ပေါင်းဆက်ပြီးတော့မှဖြစ်တည်ခဲ့တဲ့အခေတရံကနေပြီးတော့မှဟာတကပညာခဲတွေကနေပြီးတော့မှဟိုတန်နေဖြစ်လိုက်မြေခဲဖြစ်လိုက်စသည်အပြင်ခဲမပြူအပြိုင်နဲ့စသည်အပြင်အဲ့လိုဖြစ်ပြီးတော့အရိကနဲ့ထွင်းတူတော့မှကားတွေဖြစ်လိုက်မော်တော်ဆိုင်ကယ်တွေဖြစ်လိုက်ဟောလီယံပြန်နေဖြစ်လိုက်အမျိုးမျိုးလူသုံးပုံပစ္စည်းအမျိုးမ
le, okata loka. Yogiri ukwapakani abaro, okata loka. Ui taitari abaro, okata loka. Tibi yini toto niri abaro, okata loka. Yedu yedu liga barero, okata loka. Hari okata loka, yu chungo tonga jile de kaja, okata loka suraga, tibi yin, haunabe. Tibi male, Pelau pun mora, mora tu pun jauh. Oh, kini mora tu. Nada mui pola jaga, hang kita awal. Ti mora awal awal. Nada mora ente sura. Ti mora nak bulai ni demi angkala pelu. Berapa semua ni? Macam mana mu? Mora nak bulai ni. Kam mora, bah mora, ini mora, ah mora nak bulai ni demi angkala. Adde nak bulai ni demi angkala pelu ngaroh. Tena pelle, cerain cer, sura ga. Pelle ye sanga molo, tauli ngam pibe. Bedomale pisau ni mampu dia kata, opau majip sih di dulu babi. Padahal, opau majip ni, uga opau di mana ke? Opau ni dia ubi, opau kan majip sih jadi lop sih di ubi dulu tu kan? Mesti bu, aku yogi tu senang sih kan? Mulai kan kene di, asen, ada, ane, dia ada, tu di sini ya. Di ayam apa kamu kau biar kansa tu di nak tahu jadi lagi cara ni, ha di sana ada nak musajin no bahu melucu no bahu melucu no melau, jamian jamian ni apa mian jin ni apa jimian jin ni apa samian samian ni apa sumian sumian ni apa, kau kau ni lah, si mabo wenda makan tenali ni cerai je, betul mama sounai ni kisai, kau kau ni lah ye. ถ้าจะองค์การโลกาโกชงงตรงนั้นจิตไม่ส่วนเลยเว้ยองค์การโลกาเนี่ยอันนี้ตาละก็เตะฮะองค์การโลกาเนี่ยอันนี้ตาละไปเลยที่บีเอเข้ามาเว้ยถ้าจะโอ้จิตเลยเด็กก็จะที่องค์การโลกาอยู่มีพี่น้องมาเยี่ยดิวดอองค์การโลกาไม่ใช่งานเล็กมักงานสุดเลยตัดตัวเลยนี่จะเจ้าไม่ใช่มีดิวดอองค์การโลกาก็ชิมขามันเนี่ยที่เป็นตัวต่างสุดเลยชิลาจะเจ้า พี่ชิวสุรามาพี่ชิวสุรามาจีเอ็ดดิโลองค์การโลกาอยู่เลยว่าสงจีสันนี่ยืดมีดูเลดูกาสับพี่ชิวสุรามาจีก็อากงลงทุนเนี่ยบ้างยันดอมูเดอเดจามันโลกาวิดูบ่าวิดูเลยอะไรเยี่ยมยี่ริบอาจารย์พี่ดูมาเยี่ยมยี่ริบอาจารย์พี่ดูองค์การโลกาอยู่อาจารย์พี่ดูมามีดิลูจันเนจิลูจันเนบิลูจันพี่ดูมาตัชชับชับชับตีชับจีจับลูกาอิมาลีที่กันนี้เกิดดิ จะมาอ๋ออาจูจอริโกบาริโกบาริโกอามีริโกนั่นก็เนี่ยอาธรรมบุริโกมัตยามบุริโกจูเจ้าบุริโกเลี้ยงเลี้ยงบุริโกที่องค์การตลอดกาจิโกจังจุลลูริมาอากุตุริมีอาจิมจุลลับเช่นไรถ้าจะที่องค์การตลอดกาจิโกยิมีดุสระบิยากระดาษปิสิบยาพามิสิเลยเอ็ดจะจังปุริมาปุริมาบิยากระดาษดัมมาเบสิมานะเบสิมานะอากุตุลันนัดดัมมานะอุปนิเตยาเบสินาเบสยอ บุรีมาบุรีมาเชื่อเชื่ออาบียากระดานนั่นดัมมันนะที่เป็นตัวต่างยี่มีที่อุดอ้อกระดานโลกาโกจังบีเออากุตลันนั่นดัมมันนั่นโลบาโดดามโหะนั่นดัมมันนั่นดีอุดอ้อากุตุเดียรุดีเอาเบนเซดีบีบอยลากะบีเดียอุปนิยติสิมาฮันนี่องค์การโลกาจิโกจังบีโรดังงาเองงาโองงาเองงาไปเนงงาไซเนสุรว่าองค์การโลกาจิโกงาไปงาไซโนบีโรมาตั้งนามันนั่นดีดีเนี่ยโมโมเนจาระโลกามันมิสุลาสิลาย แต่การเรียนนี้เล็กๆมาลองเนี่ยดูด้านนี้จะรับยาเพราะอะไรเส้นจากขนาดดิมุกินตรีนมาพยัญชนะฟิบมาพยัญชนะ
ခဏခဏတွေးကြုံနေကြတာဒီညီကြောင့်ဒီရေကြောင့်ဒီလေးကြောင့်ဒီရေကြောင့်ဒီဩကာသလောကကြီးကြောင့်လို့တတ်ချက်ဖြတ်ချက်ဟုတ်ကောင်းရဲ့လားလောကကြီးမှာမြတ်စွာဘုရားကလေမြေတုလေတုတွေမကောက်ရေမြေကိုအကြောင်းပြတတ်တဝါတွေအာကုသို့စေရမြားပြီးတော့မှပြဿနာအမျိုးမျိုးဖြစ်နေပုံကိုလည်းမြတ်စွာဘုရားကအကျယ်တဝင့်ဝေပန်သုံးတာဟောကြားတော်မူကြတယ်မြတ်ပဋ္ဌာန်းဒေသနာမှာသွားကြည့်လိုက်အားလုံးတော့ဘောင်းရဲ့
ဟာတကပြန်ကြည့်လိုက်တော့လည်းပဲယောဂီတို့ဩကန္တလောကကိုကြည့်လိုက်တော့လည်းတောင်ဝေကရစီရတယ်အများကြီးမရှိလားရှိလားဟာတကပြန်ကြည့်လိုက်တော့လည်းပဲယောဂီတို့ဩကန္တလောကကိုကြည့်လိုက်တော့လည်းဘယ်လောက်ပဲငါပိုင်နေငါဆိုင်နေပြောပြောဟောတကယ်တော့မရဏံပိတကယ်တည်သွားပြီဆိုတဲ့အခါကျတော့ဂုံဘူးတွေကိုစွန့်ပြီးအချစ်တကိုခွဲကွာဥစ္စာတွေကွာကွေကွေးပြီးတည်ခြင်းကြီးတည်ကြရလေကို ရူပသာကောင်းချောက်စက်လေးရသွေးတသာယုတ်ကြီးဖုတ်သက်ပြီးအရှင်မတို့လိုမြင်ရသူမောလောင်အောင်ချောလာတဲ့အချောအလကုံနဲ့ပြည့်စုံတဲ့မြတ်ကြီးမုံတို့ဒီ၎င်းအရူပသာပိညာတိအတဲဝဲကြောက်ကဆိုအမေကတပည့်အောင်မျက်စံကြောင့်ကုတ်ကိုင်းနဲ့လှုပ်တိုင်းကလက်မခံအဖက်မတန်အောင်စုံညိုလာတဲ့ရုပ်ဆိုးကြအသူတို့ဒီ၎င်းတင်းញံကုံကတော့မှဒါလောက်ရုပ်ဆိုးတဲ့မသားကြီးငါကြောင့်ငါတင်းញံကုံမလာနဲ့အကြည့်တန်
ဒီအချိန်တန်တော့တရားလာယုံပါဇာကောင်းချောက်တဲ့လေးရဖို့ဘုဒ္ဓတိအရှင်မတို့လိုမြင်ရသူမောလာအောင်အချောလာကောင်းပြောပြရမကုန်နိုင်တဲ့များကြီးမုံဆိုတဲ့တတ္တဝါတွေလည်းပဲအချိန်တန်တော့ဘာဖြစ်ရတော့တရားလာပဲဟုတ်ပလားဒါကြောင့်မလို့ဩယေတုမြေတုလေးကိုအကြောင်းမြေတို့မှာအာဟုတုတွေများလိုက်ကြတာအာဟုတုတွေများလိုက်ကြတာ ဒီအာဟုတုတွေကိုပေသက်နိုင်မှာတကြီးအကျုံကဘုရားရှင်ကိုတော့ညံကြီးကတတ္တလောကကိုလည်းကမ္မတက္ကဋညံတွေကရှုပြီးတော့မှဟောကြားတော်မူခဲ့တယ်။ဩဃာတလောကကြီးကိုလည်းကမ္မတက္ကဋညံတွေကနေပြီးတော့မှဟောကြားပေးတယ်။ဘာကြောင့်လဲ?ရိုင်းနေတဲ့လူကြီးလား။ရိုင်းနေတဲ့လူတွေပါလေ။အဲ့တော့ယင်ကြီးလာပြီဆိုတဲ့အခါကျတော့ဘုရားရှင်ကိုတော့တို့တို့တွေပါရီတာဟောတယ်လေ။သင်္ခါရလောကဟောလာပြီ။ဘာလောကလဲ?ဩသင်္ခါရ
Hong Yan de Kanda, the Chile de Presa de Mopaluya, Tiqua Mala, Nego Malay, Hotma Nego, Kanabanabaro, Hopiaba, Jobayero, Wenya, Nayo, Nala Yerena, Hana, Wedena, Tikanabanama, Kayara Kanangaba, Batisale, Dogadesa, Yerba Batisa, Dogadesa, Aluluya, Chandeaja. အကြောင်းတရားကိုအင်္ဂါလိုကြည့်လိုက်တော့ဘယ်သူနဲ့ဘယ်လိုအဝိဇ္ဇာနဲ့သင်္ခါရကြည့်ပါဦးကြည့်ပါမယ်လေဟောတစ္ဆာလေးပါအမှန်တရားကိုမသိတာကအဝိဇ္ဇာဘယ်ပုံဘယ်ဘဝဘယ်ကဏ္ဍရရဟောဒီလိုဒုက္ခသစ္စာကြီးရမှာပါလားလို့မသိတာကအဝိဇ္ဇာမသိတာကမသိဘဲနဲ့ဟောပွားရအကြောင်းဒီပွားရအကြောင်းရအကြောင်းအလုပ်ဒီဘယ်လိုခဲ့တာကသင်္ခါရအဝိဇ္ဇာပစ္စယဟေ့အကျိုးတရားလားအကြောင်းတရားလား ချမ်းသာကြောင့်လားဆင်းရဲကြောင့်လားအာသစ္စာအိတ်တာကြောင့်အတိတ်ကသမုဒိယသစ္စာကပြုပြင်ပေးလိုက်တော့ကိုင်းဒီကနေ့ခန္ဓာ၅ပါးအာသစ္စာရအာဒါပြဒီခန္ဓာအလိုလိုရလာပြုပြင်ထားလို့လားအေးပြုပြင်မှုနဲ့ပေါ်လာတဲ့အတွက်ကြောင့်ဒီခန္ဓာကိုသင်္ခါရတရားဗာတရားလေးခန္ဓာကဘယ်နှပါအဲ့ဒီခန္ဓာ၅ပါးမှာအခြေချလိုက်တော့ဘာနဲ့ပါလဲ ယောက်နဲ့နာဘာနဲ့ပါလဲဟဲ့အေးဒါကြောင့်အဝိဇ္ဇာနဲ့သင်္ခါရကမွေးမိမိလို့မှတ်လိုက်အဝိဇ္ဇာနဲ့သင်္ခါရကဘာလဲဟဲ့မွေးမိမိမွေးမိမိကမွေးပြီတာနဲ့သုတ္တိစိတ်ကြသွားခဲ့ဒီဘဝဒီခန္ဓာကြီးဆက်လဲပြီးတော့ရက်တီနေဖို့ရာအတွက်ကျွေးမိမိဆိုတယ်မလုံလားလို့လားမွေးတဲ့မိမိကသုတ္တိစိတ်ကြသွားပြီးတော့နောက်ထပ်နှုတ်ချိုတိုက်ကျွေးမွေးမြူပြီးမှမွေးမိမိကျွေးမိမိဆိုတာမလုံလားလို့လား ကျွေးမိမိဆိုတဲ့ကိုယ့်ကိုမွေးစားမဲ့မိခင်မပေါ်လာတော့ကိုယ်ကလောကိတ်မှာယက်တီနိုင်မှုမလွယ်သလိုတဲ့အခုတော့အဝိဇ္ဇာပစ္စယသင်္ခါရဆိုတော့အကြောင်းဓမ္မကနေပြုပြင်ပေးလိုက်လို့ဒီကနေ့ယောဂီတို့ဘုန်းကြီးတို့ခန္ဓာရနေပြီအဲ့တော့ဒီခန္ဓာမှာအနိက္ခဆုံးကုသိုလ်ဆောင်ပေးတဲ့ယုတ်တိနန္တိအစာတို့ဖြစ်ပေါ်လာဖို့ရအတွက်ဆောင်ဆောင်ပေးတဲ့ယုတ်ဖြစ်ကြောင်းတရားနန်းဖြစ်ကြ
ိဘုဒု
Ahara, oh, you be on the Abanaba, Deva. Hey, you be on the Abanabale. You are married on. Can, say, Udu, Ahara. Good. You'll get up on a Nilo, a chi, Naji, Nakao, a chi, Lea, a chi, Go, a chi, Manabawe, a chi, so a chi, Chabam, Shula, Shula. Nilo, a chi, and Missy, a chi. အဲ့တော့အဲ့ဒီမျက်လုံးပုံတရံကြီးကအစင်းကိုလက်ခံတာမဟုတ်ဘူးအစင်းကိုလက်ခံတာကအကြီးဆိုတဲ့စာလုံးတော့ပတ်တာရဲ့မျက်လုံးအကြီးအဲ့ဒီအကြီးကကန့်ချောင်ဖြစ်တာဒါကြောင့်သူ့ကိုကံမစာရုပ်ဘာလို့လဲကံမစာရုပ်ဟာလူသားချင်းတူတူဓာတ်တူဖြစ်ရမယ်ဆိုတော့အဲ့လိုတရေတူဝါရနဲ့တတ်လို့လို့မရဘူးအတရေတူကြတဲ့ကံတတ်တိချင်းမတူတဲ့အခါကျတော့ကံအကျိုးကိုချင်းလည်းမတူချာ ဒါကြောင့်မလို့လည်းပဲမွေးလာတဲ့တချို့မွေးကြတဲ့ကဆုံလုံးကန်တန်ဒီကန်ဝဏကန်နာတဲ့ဒါတွေလည်းလောကမှာအများကြီးမရှိလားရှိလားရှိတာပဲပို့လို့မျက်မမြင်ချောင်းတွေပါတွက်ကြည့်လိုက်မွေးကတည်းကမမြင်ရတဲ့ပုံကိုယ်တွေရှိတယ်လို့ပဲဟောမွေးစာတော့ကတော့မြင်ရပါတယ်ဘယ်ရွယ်ချမှဆိုတော့မှအကြောင်းတစ်ခုခုကြောင့်မျက်လုံးဆုံလုံးကန်သွားလိုက်လဲမရှိလားရှိလားရှိတယ်ဘာပဲရှိရှိရောက်တာကန်ချောင်းဖြစ်ကြတာ ဘာကြောင့်ဖြစ်တာလဲအခုယောဂရုံမျက်လုံးနဲ့ကြည်လင်တောက်ပါတယ်ဆိုတော့လည်းဘယ်သူရဲ့ကျေးဇူးလဲကံရဲ့ကျေးဇူးကံရဲ့ကျေးဇူးပါဒါကြောင့်မလို့အဲ့ဒီမျက်လုံးအကြည်ကိုဘာရုပ်ခေါ်လဲကံမစာရုပ်ပြောပါရုပ်လဲကံကပြည့်ပြင်းသားလို့ကံမစာရုပ်ဒါကြောင့်မျက်စိအကြည်နားအကြည်နှာခေါင်းအကြည်လျှာအကြည်ကိုယ်အကြည်မနောဘဝင်အကြည်အကြည်ရုပ်ပဲနှပါလေ ၆ပါအဲ့ဒီအကြည့်ရုပ်၆ပါးဒီဘာကြောင့်ဖြစ်တာလဲကံကြောင့်ဖြစ်တာဒါကံမစားရုပ်ဒါကံကပြည့်ပြင်းထားတဲ့ရုပ်ကံမစားရုပ်ရှင်းလို့ရှင်းလားဒါကံမစားရုပ်ပြီးတော့ပါလဲစိတ်စိတ်ကပြည့်ပြင်းပြီးတယ်ကြည်စံစိတ်တွေများဒေါသစိတ်ဖြစ်တဲ့ဆိုယောဂီတို့ဘုန်းကြီးတို့ရုပ်တရားထမ်းနေတာဟုတ်မလားကြံတန်းနေတာဒေါသဆိုတဲ့စိတ်ကများပြည့်ပြင်းလာတာမျက်လုံးကိုဇီးကွက်မျက်လုံးကိုဖြစ်လို့ နခန်းနေညဝန်းနှခန်းလို့ထော်ထွက်လာဘုသူကပြည့်ပြင်လိုက်တာလေစိတ်ကပြည့်ပြင်လိုက်တာဘုသူကပြည့်ပြင်တာလေဒါကြောင့်စိတ်တစားရုပ်တဲ့ဒါရုပ်လဲဒါကြောင့်စိတ်ကပြည့်ပြင်ထားတဲ့အတွက်စိတ်တစားရုပ်ကံစိတ်ဒါကလည်းဥတုတဲ့ဟာဥတုကအုံနာဥတုတိတာဥတုအေသောဥတုပူသောဥတုပူသောဥတုကပြည့်ပြင်လိုက်တော့အိုလွယ်တယ်အေသောဥတုကပြည့်ပြင်လိုက်တော့ပေရော ကြံပေကံဒီပုံကိုယ်တွေပဲသွားကြည့်တေရမတ္တတွေသွားကြည့်တကောလုံးပါဖြစ်လာတယ်အေးဆက်နေတာပြတိတာဥဒုပြအုံနာဥဒုကအိုအောင်လုပ်တယ်တိတာဥဒုကတေအောင်ငတ်တယ်ပြအဲ့တော့တဲ့မှာဥဒုကနေပြင်ပေးတာတဲ့အခါကျတော့ကာယရုပ်ကိုဘုံမှုမှာအာအေးတယ်ဆိုတော့လည်းအနှွေးတည်းဒီပါးနေပြင်ရဟုတ်လားဟေးအာတကားတွေပဲပူတယ်ဆိုတော့လည်းအပားတယ်လေးနဲ့နေရခန္ဓာကိုယ်ကမှာဥဒုတွေရရှိတာဟုတ်ဒါကြောင့်မလို့ တိတာဥဒုအုံနာဥဒုဥဒုကလည်းဒီခန္ဓာကိုယ်ကြီးကိုဘာလို့ပြင်းတာလဲပြုပြင်ပေးတာဘာလို့ပြင်းတာလဲဒါကြောင့်မလို့ဒီဥဒုဆိုတဲ့သဘောတရားတွေခန္ဓာကိုယ်ထဲမှာအုံနာဥဒုအားနည်းလာလို့ရှိရင်အစာမကြေတာယဉ်ပြည့်ယဉ်ကျေဖြစ်နေတာလေထိုးလေအောင်ကဒါတော့ဆောက်လာလို့ဒါပဲသူကဒီအစာကိုကျင်းညက်စေတယ်ဆိုတာအတွင်းထဲမှာရှိတဲ့အုံနာဥဒုအားကောင်းနေမှာအစာကိုမြန်မြန်ကြည်လွယ်တယ်ကြည်ချက်ကြည်
ဆိုလို့ရှိရင်သူတို့ထမင်းတစ်ခါသာကျုပ်ဆက်ရဲ့စာလောက်ရှိတယ်ခန္ဓာကိုယ်ကြီးလည်းကြည့်လိုက်ပုတ်လို့လို့ဝက်လို့လို့ဖြစ်နေရလဲကြည့်အောင်ဝိချခိုင်းလို့လည်းမရဘူးသူတို့နော်အာငါပြည်လေးကောင်းလို့ငါပြည်ချက်လေးကောင်းလို့အချင်းလေးကောင်းလို့အဲ့ဒါနဲ့ပဲသူတို့ဝိမချနိုင်ဘူးဒါနဲ့ဟိုမစားနိုင်တာလည်းကံဟဲ့တက်ပြီးစားနိုင်တာလည်းကံဟဲ့တက်ပြီးမနာလို့မရှိပါဘူးခွန်ကြီးကတော့မနာလို့
နော်အဲ့ဒါကြောင့်မလို့စားနိုင်တာလဲကံရဲ့တတိမစားနိုင်တာလဲကံရဲ့တတိကံကပြည့်ပြည့်ပေးတာလားပြီးတဲ့အခါကျတော့ဒီအစာကိုကျင့်ညက်စေတဲ့အုံနာဥဒ္ဓတိတာဥဒ္ဓဒါကြောင့်ဘုရားတို့အတားကြီးဘယ်ချိန်လာကြမ်းလဲကြာအများနဲ့အေးတာဗျာဗျာပူလောင်နဲ့အေးနေတော့ပါဒါကြောင့်တောင်းတန်အပူတန်ဖြစ်လာပြီဟဲ့ဆိုလို့ရှိရင်ဒါကလည်းနှခမ်းတော့အကုန်ကွဲထွက်တော်တော်ကိုပြုပြင်နေရတယ်ရေနဲ့အမြဲတမ်းတစ်နှစ်ကိုရေ3လီတာလောက်ပောက်ပေးနေရတယ်ဘုံတို့ရေခန်းလို့မရဘူးဘုံခန္ဓာကွာ
Pamir itu ona udu. Hajar mula doa lalu tera. Karena gua mema ona udu tidak udu ka. Amiran balu penyalah. Piupin piniyah le. Aduh abiupin mukhan. Ini mema niniyah le. Jadi niyah le. Kanda mulu bateyah le. Tengkara teya. Jaya biar bateyah le. Tengkara teya. Kadang kan se udu arah. Kebeli karo karo. Imada gaya da ahara besi nak besi yo. Arubino ahara tamu dengan nanda mana dan temu dengan nisa rupa nak ahara besi nak besi yo. Ameli yogi petan tiari berpipi. Kanda nyaya mian nala lain ni yoya paya buso ya gua te iya lah sih. Arab Bali dolly di jual lagi so kanda bung nyaya lu tukar alun dia. Te iya lah sih dah be. Te ide be sih dah be. Bali dolly di buso ada buso ada. Ajar apa bila? Pelayan tak menyudahnya nak, popo bila macam cinyola, popo bila macam lina lah. Pelayan tak menyudahnya nak, oh, pelayan pun lo, no, pelayan pun lo, pelayan nak loga alam, mampun gaye, pelulu kau bila diluti nama le, eh, tiba kan ada nama lida macam cabu mampu, tak pelayan sih kalau nak pun nama lalu no, tanya pelayan sendam mampun boleh ye, luda amnya ha sekarang thale. Iga gudo agudo ne todo bomba wa mati yamya la bibi. Kaya sina bunda bavya ha banyun jamya daya ja. Iga gudo agudo ne todo bomba wa ti jaya nya la jizu be. Aku lu che che bia bia. Loka tumma chong tikun yara padu ya jizu. Nya zwa bia ya jizu. Ajara yogiru boiru kanna gure ma. Bedamali pola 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 ada demam mana? Alulu pola adalah tumia ibin daluma. Kau jawab si jauh tiada kapana par. Lima kap jawab balirong. Kau say udu hara hara kap ibin bidalamnya. Haramnya masaya haramnya cude lah besok dia cungping ling cung nyunuan pada. Kau mulai. Tadi ada tu aharannya dunia ni yang disuruh si aharat apa ya? Cepat oleh be. Tiada tu yang ni yang naik nak kau biar. Kacau malu. Aharat sudah kau lebe. Tega udu bosan nabi. Uban ini dia bisi nabi saya pokalabi. Uban ini dia bisi nabi saya. Tiada nabi uban ini dia bisi nabi saya. Tiada nabi sudah kau katakan loka pokalabi sudah katakan loka. Udu bosan nabi. Uru bawa tu nanti. Jadi uru ni arah hal. Allah mertan pada waraiku. Thapa abin Yesus tu deh lo. Umma ni dia bersama beliau syukur menjadi hajar muka. Kabilikaro ahara imanda gaya dah ahara bersih nabi seyo. Kabilikaro ahara sahaja atau sahaja mungkin dia. Ada alun di, kami kekwa hilir alun di kabilikara luku. Pada yoga itu, nalar nalar itu cilen awal, lansang awal, ate awal, koyu kecuan naik awal, sedar di kay malah awal, sedar di ni malah awal, nalar nalar itu cilen lah awal. Yoga itu nalar nalar itu tila jadi, temari jadi, pinya jadi, meyaya awal, sah di abis. Jiji cici tinggi mumbun nununya jadi pi awal. Hobo nyobia semua, pada aku lu tila tiari, aku lu dana tiari, aku lu darat tiari, aku lu temari tiari, aku lu pinya tiari. Nalar nalar itu mumba, pada Allah cepi di lesraga. Arubino aharar, na aharar ya. Apa aharar leh? Tadi aharar apa namanya leh? Namio. Panen bale? Jo aharar ne, na aharar. Gulu teja hobi ni raga, na aharar. Tu cina tu, kami kebori cuci ni raga, jo aharar, aharar namio dia. Tu tilai jaga, namio beri tilai. Dengan tilai jaga, namio tiga yang lagi dia. Aharar apa namio bale? Eh, namanya badan di tanah malah biasa syukur menjadi hotar. Tajam yoga itu kau nama diahara datiga tu biar pita lu dikanadi jadi ni nama malu hari kanadi bahaya alam ini tengkara daya. Kamu apa daya? Tapi yoga itu kau nyeri kanago dia bahaya tengkara daya. Takkan nama lewe nama si jang daya napa? Ayunne tuara. Yo balik. Oh ayung malay ayung cawam siula asin, ane ane ayada tuh di saya, cian tuh saya, oh ayung mana ba cawba, teka waraga apa mana ba le cawba, nyasi, na, nakau,
lẹ cố sệ bần ba đó chào ba sắc công sắc bát đế sa rú bế sa ô bế sa đế sa cố vậy nhân nam nhân lúc chín nay sinh linh ta lại được nhân lúc bỏ ba sấy bỏ như sấy bỏ na chín nay ta nay ta lại được na má ba sấy bỏ cha sấy bỏ na khó chín nay anh nay ta lại được na sấy bỏ na yên na sấy mui yên mui sấy xu yên xu sấy xia yên xia sấy không mầm bầu là con làm bộ lấy anh này ra anh này tay lại đó ba sấy bò sa sấy bò các em chín yên chín tí sấy rồi sa sấy rồi đấy không phải chín yên chín này ngay yên ngay này phan yên phan này khai yên khai sa sa yên sa đế các em khai tí sấy phan tí sấy sa tí sấy alo đi ba là chung ngay sa sấy ba sấy là hết ở đó alo anh sa sấy gì chứ vậy em nhớ mà biết là béo này đi làm vậy chín sáu lít bò lại, à chín sáu lít bò lại, sáu tám sáu lít bò lại, khai tám sáu lít bò lại, phan tám sáu lít bò lại, anh nhớ nhớ đi bây giờ mà sáu điểm nhớ nhớ biếng lấy bò này làm sao lại xí lại, ý ở đâu, chung biếng lại đó ba sáu đi lại, sa sáu, anh lú lú bò ra là cháu này à cháu à, cháu này à có chỉ lại đó bên nào bên này, ai yêu nè, thua ra, ai yêu sư ra cả gia tài yêu, thua ra sư ra cả lấy à lấy. Có biết nó lấy ra lên này ra đằng này cái lấy đó phá xây bỏ xa xây xa xây rồi giúp đi là nè đây là đã trong biểu ra nè số ra alo alo bỏ ra là trong đây ra ai dùng ra ra cái bình bỏ ra để cho thì nè đây ra số là phá đây ra tiền khai ra đây ra các biết xây số ra là tiền khai ra huy ra số ra là tiền nhà số ra là tiền khai ra khai nhà số ra là tiền khai ra đây ra đi thế yogi đồ mồm này khăn nào cũng vậy, bát yai này, tinh khara đây à, bát yai này, thế bây giờ pola ra mang đến nhà tinh khara, pola ra mang đến nhà, ao là ra này, na ni ra này, chi ni ra này, u là ra này, khom cái đó này, tinh khara của tinh khara lụt đi lại đó, ngã na ra ngã ao này ngã chân này ngã cái đó ngã khe này ngã rồi đi đi lau mồm là tinh khara ra của tinh khara ra lúc bên bên này nhận tiền ba đi đi xin này té gaya đi đi xin này vậy vậy bây ba đi đi xin tại vì yogi đó chừng nào bỏ lại này ba đây à ông nào đi bỏ lại này nà nào đi bỏ lại này u nào đi bỏ lại này họ tinh khara ra của tinh khara ra vào là lúc ti lại thế số lượng yogi đó vậy nên lâu nay mà ba công đó chỉ thay toa đông lo cao vi du công đó thì ba công đó họ chỉ đó nó có vui được công nhân đi kinh qua được phải ăn xin của mình đi nên lâu năm mà quên trong ba bì không phải là thế cho mình được yoga được ở đà tinh khara về đà cả anh ấy sẽ về được ni đến tinh khara này anh ấy sẽ đi ăn đi học pin đi ra nên lâu năm mà ba tệ pin đi ra này phải ăn tệ pin đi ra thì nên lâu năm mà ba tệ pin này ba phải ăn tệ pin ra này thà bì tinh khara lo cả cái pan pan này này thì bị xử lý xin tôi nói con nó mà ba công đó kinh đi này lão ga vui du công nó kinh đi, bà má kinh nào lẽ, nó lâu tha mà kinh này tuệ, nó lâu tha huệ, thầy à thế, đa cát tinh khara ra của chi lại đa cát, tinh khara ra gì mà tinh khara ra lão ga gì đi bao giờ lâu sinh nạp lâu sinh nạp thì na lão ga, lâu sinh nạp lâu sinh nạp thì na lão ga, chỉ bị bia lục lão ga, ờ, chỉ bị bia lục, vậy vậy rồi chỉ bị bia lục. Lo cả lo cả số đa ba cố biểu đạt lên, phi biệt cố biểu đạt, lo cả số đa ba biểu đạt, các bạn phi biệt cố miền lo cả cố miền nào bên, xin là, các chàng tất đa lo cả cả mui bì, ở cả đa lo cả cả tết ham, thế ham mà mình yêu nó, tinh khai ra lo cả cả phi biệt, các chàng lâu sinh na, phần lâu sinh na thì na lo cả. Nhà mà lúc này phi bi biết lo lo cả, biết vậy đấy. Thế rằng pola ra cả tinh khara, biết si tua ra cả lo cả, phi pola ra cả tinh khara, biết si tua ra cả lo cả. Bằng lại đó tinh khara lo cả, tinh khara có ti đó về cái gì đi đi sinh này, lo cả có miền lại để cái gì đó, ở phi bi biết biếng lại đi để tập bò ba là lo, bên bên này này miền lại đó. Tinh khari tất tất đà nát thi. Tinh khari tinh khara đeya nát tất tất đà. Khai nè mẹ đe su đà nát đi mẹ sĩ bà. Tinh khara đeya mà khai nè mẹ đe su đà sĩ đà lạ hi.
เอ้ยไอ้จารย์มาอ๋อโลกะกูเห็นไล่ดอตัตตะดิฏฐิสินเนี่ยครับโลกะกูเห็นไล่ดอบาดิฏฐิสินသင်္ခါရကိုမြင်တော့ကတက္ကာယဒိဋ္ဌိစင်တယ်ဖြစ်ပြက်လောကကိုသိလိုက်တော့သန္တရာဒိဋ္ဌိစင်တယ်နောက်တဲ့အစာတို့သင်္ခါရကိုသိလိုက်တော့ဩစေဒဒိဋ္ဌိစင်တယ်ဗာဒိဋ္ဌိစင်လဲအဲ့တော့သင်္ခါရလောကဆိုတာအပြင်ကိုကြည့်ရတာလားခန္ဓာရဲ့ကိုကြည့်ရတာခန္ဓာရဲ့ကြည့်လိုက်တော့သင်္ခါရလောကမှန်သမျှဖြစ်ပြီးရင်ကိုယ်တိုင်မြင်ကိုယ်တိုင်တွေ့ဆိုတော့တန်တရားလာကြလူသေးလားရဲ့ကဲ့ဘယ်သူပါရောတဲ့ဝိသေကိစ္စအဲ့ဒီသင်္ခါရလောကကဖြစ်ပြဲအဲ့ဒီဘယ်လောကပဲကြည်လိုက်ကြည်လိုက်ဒါကြောင့်တတ္တလောကနဲ့ဩကာသလောကတိကာမတက္ကတဉာဏ်တွေကကြည်ပြီးတော့မှသူဒီအမြင့်ဆုံးရရင်တံဝေကဉာဏ်နဲ့ဘာဉာဏ်လဲဒါကြောင့်တတ္တလောကဩနာသိမိပြီးတော့မှအလောင်းတော်တံဝေကဉာဏ်မရဘူးလားအာနမကြီးလေးပါတံဝေကဉာဏ်ရပြီးတော့မှတောထွက်ပြီးတော့မှသင်္ခါရလောကကိုမြင်သွားတာလေဟုတ်လားဥနာတိဆိုတဲ့တတ္တလောကကြီးနန်းတော်ကြီးဆိုတဲ့ဩကတလောကကြီးဥနာတိဆိုတဲ့တတ္တလောကကြီးဒီလောကကြီးတွေကိုမြင်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးတဏ္ဍမအလောင်းတော်ရဲ့တဏ္ဍမတံဝေကဉာဏ်နဲ့ပြုတော့တောမထွက်ဘူးလားတော်ရဲရောက်တော့ခန္ဓာပေါ်ဗာရအောင်လို့လွတ်လိုက်တော့ခန္ဓာကပြည့်ပြည့်ရှုတဲ့ဉာဏ်ကဟာတပည့်ဖြစ်ပြည့်ဆိုတာဘာလောကသင်္ခါရလောကရဲ့ရဲ့ပြော့ဖြစ်ပြည့်ဆိုတာဘာလောကတပည့်သင်္ခါရလောကဆိုတာဘုသူပြောနေတာတော့ဖြစ်ပြည့်ကိုပြောနေတာသင်္ခါရလောကဆိုတာဘုသူပြောတာတော့မမလေးလောကဝုဒ္ဓကုံတကြီးနှလုံးသားကိန်းသွားဖို့နေ့တိုင်းတင်နေတာဗျာနေ့တိုင်းတင်နေတာယောဂလူဖြစ်ပြည့်မြင်တိုင်းမြင်တိုင်းဘာကုံကြီးဝင်နေကိန်းတာလဲလောကဝုဒ္ဓကုံတော့ဘာကုံကြီးဝင်နေကိန်းတာလဲရှင်းလားတော့ပေါ့ပြီနော်အဲလောကဝုဒ္ဓကဘုသူရဲ့ကုံလဲဘုရားရဲ့ဂုံဆိုတော့နှလုံးသားထဲမှာဘာဘုရားတည်နာတာဒါကြောင့်နှလုံးသားဝယ်ဘုရားတည်ရှင်းမရှင်းလားဒါကြောင့်သင်္ခါရလောကကြီးကဖြစ်ပြီးပြဲလို့ဘာသစ္စာဒုက္ခသစ္စာပဲဟောတတ္တလောကဩကာသလောကဘုရားမြဲတော့ဘုရားမှမမြဲပဲနဲ့ဖြစ်ပြီးပြက်နေလို့အာလုံးကြီးဘာသစ္စာဒုက္ခသစ္စာဟဲ့တိတဲ့ဉာဏ်ကမေတ္တာသစ္စာတည်သွားတဲ့ဒိဋ္ဌိ၃မျိုးနဲ့ဝိသိကိစ္စတွေကသမုဒိယသစ္စာဟောသမုဒိယရဲ့ချုပ်ရညင်ရတင်ဟာကနိရောဓသစ္စာတဲ့သစ္စာဘယ်နှချက်ဟောလောကဘယ်နှပါ၃ပါတတောကတာသင်္ခါရဟုလောကသုံးပုံအလုံးစုံကိုအာယုန်သိစွာပိုင်းခြားကပြင်ကောင်းစွာကောင်းစင်သိမြင်တော်မူသောဤအကြောင်းကြောင့်လေလောကဝိတုလောကဝိတုဟုသောကုဏာတိဖြင့်အချိရမကုံယမကုံတိုင်အောင်ပြန်လိုင်းကြောကြထင်ရှားတော်မူပါပေတိတကားတဲ့ကိုဝင်းနဲ့မှဖြစ်ပြမဲ့ gain လို့တတ္တလောကအကြောင်းနဲ့ဩကတလောကအကြောင်းနဲ့ငံဝေကဉာဏ်ရပြီးတော့မှသင်္ခါရလောကရဲ့ဖြစ်ပြကိုပိုင်ပိုင်နိုင်နိုင်မြင်လိုက်လို့သစ္စာစိုက်မယ်ဆိုရင်တို့လဲဒီဘဝဘာတည်နိုင်တယ်လဲသောတာပန်တည်နိုင်တယ်ပရမနိဗ္ဗာန်မရောက်လားရနိုင်လားဤတကြပထမနိဗ္ဗာန်လိုချင်တဲ့ရခြင်းနဲ့အရိယာဖြစ်ခြင်းနဲ့ဆိုရင်နှလုံးသားထဲမှာလေလောကဝိတုဂုံတော်ကြီးကိမ့်ွက်လာအောင်ဖြစ်ပြက်မဲ့ကြိုက်တဲ့အလုပ်ကိုကြက်ကြက်နနာပွားများအတုပြီးနှလုံးသားဝယ်ဖရဲတဲ့နံအောင်ကျူးစားပါစို့လို့တိုက်တွန်းရင်းနဲ့ဖရဲရှင်ကိုတော်မြတ်ကြီးရဲ့ဂုံတော်၉ပါးကိုပူဇော်ကြော့ရင်တရားပွဲသိမ့်လိုက်ကြရအောင်အာလုံးမလက်အုပ်ချီးပြီးတော့မှအာယုန်ပြုထားကြဧဝနဝာဟိကုနေဟိလောကမိဂတိပြပိတံအတုလံဓမ္မရာဇနာဝနာမိတိဟိတတရံဧဝနဝာဟိကုနေဣရတ္တာသလာတိကုပြသောဂုံတော်ပေါင်းတို့နှင့်လောကမိဘဝဆုံးအောင်ဘုံသုံးဆောင်၌ကေတိပြပိတံသိသိတုံခပတင်တမြနဇသရင်ကျောဇောခြင်းရှိတော်မူဝေထသောအတုလံတိလခေါင်တိတမတိနှင့်ကြည်ပိပညာလွန်ကဲ့သာ၍ပြိုင်လာနိုင်သူအတုလည်းရှိတော်မမူဝေထသောဓမ္မရာဇနံသုံးပုံမကိုက်သုံးတိုက်တရဘုသုံးလူသိင်จิตတမရထွတ်တာရှင်တော်မြတ်ဖရာကိုတိဟိလောအင်းစလီနှုတ်တန်ချိလျေရှင်ကြည်မနသုံးပါးသောဓာရတို့ဖြင့်သာတရံလေးမြတ်ကြည်ညိုယုတ်တည်ခြင်းရှိသည့်ဖြစ်၍ဝန္တမိ
không nợ thông quan bông nợ mà lấy chỉ muốn cho bạn nào như chưa lấy sống mỗi về sẽ có rõ và ý bây giờ. Cái mình đó tên đi đàn nhà mà ta bỏ mẹ át đồ đá thế yà rama mẹ nè thế yà đề yà tăng gà yà rana nhà tông mạ gồ Uzo chaya ama buzo jade mima, we badana chubia lenga chinshi uzo buzo jaba gonsu. Leshi ganda madre dane naula bawa metang dave chang chia suede amye mapia we badana. Lila chen chen a sen na ka phi chao ba mu tho ti du ga ayu ma lwa ka ti nye yi mi swa lao ma ye go ta da ma ya phi e pong nai shin yue mẹ kênh tàn đê tìm nhé nề áo mẹ tê kênh ngà biến xê đau xào mẹ mẹ bèo nề chuế bao yếu xì tê gà nì vè ạ bì mau chà mẹ kênh yà lê kê xà mẹ lê áo A chàng bò yuê, mẹ tà tà sa, mẹ mẹ yà ô, bà hoa a sa, tà mẹ lò đuê, thu chàng a lò, nà bì yào yuê, mẹ bào mẹ bè, tà tà vã sê, ế gàn bì tì, mà lên huy mà ta nà chú đi. Ý mà yà ta mà nụ ta mà bà đi mà đi à. Bồ đà bù dê mì. Ý mà yà ta mà bà đi mà đi à. Ta mà bù dê mì. Imaya dhammanu dhamma padipadiya sangham bhujemi. Imaya dhammanu dhamma padipadiya ilokottaratya kova alayata Chiyo Bhadi Mabhye Bhauta Mya Swabhyaku Uzemi Uza Vaishimaya Dhammantiyara Myaku Uzemi Uza Vaishimaya Nanga Vāsaya tāngā dhāpā Tākā tākā māpā Nāpā nē dhākāvā Atū ābhye Kvailam jīphe chā gāngdā Machyam malo chā gāngdēdā Nānā bāvā Vīnā bāvā Parra loka tattva apang du'a Amya pe ve vago hi Amya ya ja vase da Kudo amya amya amya
ချက်မှချင်းစိတ်ချမ်းသာခြင်းဟတရနှလုံးအိမ်ကြီးလင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပါလေရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူအပ်တဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေနားရတဲ့အတိုင်းနဲ့သိကြပါစေသိတဲ့အတိုင်းနဲ့ချက်ညာချက်ကိုပွားများအထောက်ပြီးဤဘဝဤခန္ဓာနဲ့ပင်ကပ္ပကပ်ရောဂါကြီးမှလည်းကင်းဝေးကြလေရဲ့အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအရိယာအစစ်ကြီးတွေ